ဒီနေ့သာသနာ့နှစ်2550ပြည့်နှစ်လူတော်ဟာဘောဇာတက္ကရေ1368ခုနှစ်တက္ကနာပြည့်ကျော်နောက်တက္ကနာပြည့်ကျော်၄ရက်နေ့ရရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်တောင်လုံးမြတ်ရပ်ကွက်ဆူတောင်းပြည့်ပြည်လုံးချမ်းသာစေတော်မြတ်ဘုရားတော်တွင်၌ဆင်ခြင်းပါပူဇော်အပ်သောတော်လုံးမြတ်ရက်ွက်လုံးဆိုင်ရာဓမ္မကျင်းအထုတရားပွဲဝင်ဟောကြားအပ်သောခောရကနိကေဓမ္မပဒပါဠိတော်ထကရာပွဲစိတ်တဝတ်ဘုရားရှင်တော်မြတ်ဟောကြားတော်မူသောမေဂိယမထေရမြတ်၏ဝတ္ထုကိုအခြေခံတသစေဟောကြားအပ်သောအချိန်မီလေးပြင်လိုက်ပါအမိရသောတရားတော်ပြည်တိုင်းပါတရားနဲ့အချိန်မီလေးပြင်လိုက်ပါတယ်နော်။တရားတော်တွေကိုမဟုတ်ကြမီမလာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောထားသဗ္ဗညုရှင်တော်မြတ်ဘုရားရဲ့ကိုယ်တော်များကိုအာယုကျူးပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်။ဒါကြောင့်အလုံးခေတ္တကဏ္ဍမြင့်သက်စွာနေတိုင်းပြောဆိုပြီးတော့တော်လေးလေးချီမြတ်တော်လေးလေးချတာရုပ်ဘပူဇော်နေတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံကျူးပြီးတော့အထူးသဖြင့်ပူဇော်ကြရအောင်ဧရဝါနနသောဗံနမေတံဓမ္မဒေသကကန္တိတံသဗ္ဗကတာနံဣဒဂံတဏ္ဍမမဟံဣဒိနာသစ္စာဝစေနာဒုခိတာဟွန္တုပါတောဣဒဝါအနနံသောဗံဓမ္မေတံဒေသကကန္တိတံသဗ္ဗကန္နာနံဣဒဂံတဏ္ဍမမဟံဣဒိနာသစ္စာဝစေနာဒုခိတာဟွန္တုသတောသူရှင်တသိုင်းကြတိုင်းပေးစားလို့
ဝိနိယောကိုတေသနာယေဣဒိုင်ယွယွေဟောပြောမူမိထသောသမ္မာကန္နာနအလုံးစုံသောအရာအရာယေနယေနဟုသမြတုထကန္တိတံတော်မူပါမိထသောဣန္ဒကရှိရှိသမြာဓမ္မဥသောအလုံးစုံကိုသိယုံပါ၏သာစုရတော်မူပိထသောဒါနယကမခင်ရှိစုအောင်လံသူနေရတော်မူမောင်ကလေးဖြင့်ဆောင်းဖို့တော်မူညာသူရှင်တော်မြတ်ဖျားကိုအဟံဓမ္မကထာဒိနာကိုဖွေရှားဟောမြည်စိတ်ကရည်၍ကြံစီအားထုတ်ဖျားတည်းရောကျော်နှုတ်သည်နမမိမန္တတော်ပလင်ဥစည်းကသရဏောဆွေဆွေမြူပြီးလည်းယင်ရှင်ဝဉ္ဇခာနေ၍အခြင်းကရောလာရပါတော့သည်မြတ်စွာဘုရားဣဒိနသစ္စာဝဇိနာဣဒံနောသံဘောဓုပြံ၍ဟောမစွာပြောဆိုရသောပနာမသစ္စာစကားကြောင့်ပါတော်တရားချစ်ခင်စေကောင်းဝင်ရကုန်သောသင်တော်စင်တရားနာပရိသတ်ပေါင်းတို့သည်သုခိတာစီဝါတလျာစေစားရှင်လဝဗန္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုဤဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့ဤဆင်းခြင်းစွာသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဖြစ်ကြပါစေကုန်သတည်းနေဝယသအဒနုဝဒဝိပရနုဝဒဝိတန္တဝိဒုက္ခတိဝိအစာရှိကုန်သောမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တို့ဖြစ်ကြပါစေကုန်သတည်းနေသောကသမညုမမိန်တို့ရှိ၍စိုးရိမ်မနာကြောင့်ကြမှုဆွေကိုကြွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟွန်တုယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာတတ်ရှိဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်ကဲချမ်းသာသလိုထိုင်ပြီးတော့လာစိတ်တလို့လာပါတရားလည်းရှင်မင်းလေးပြင်လိုက်ပါရှင်မင်းလေးပြင်လိုက်ပါဆိုတော့ထိုင်တာနဲ့ပြင်ခိုင်းတာမဟုတ်ဘူးဟမ်ဘုညာတော့ရှင်မင်းလေးပြင်ခိုင်းတယ်မစရင်ပြင်လိုက်အောင်ပါခဏခဏဟာနနံ
စကလံစေတံဒုရခံဒုံနိဝါရယံဥဇောကရောတိမေဇာဝိဥသုကာရောဝါဒိသနံအနန္တစပလံစိတံဒုရခံဒုံနိဝါရယံဥဇောကရောတိမေဇာဝိဥသုကာရောဝါဒိသနံအနန္တအပြာယုံကမ္မဂုဏ်တရားတို့၌တုံ့လုံးခြင်းရှိတတ်သောစပလံအာယုံတခုဒီ၌ရဲစွာမတိလျက်ပေါ်တော်လီခြင်းလည်းရှိတတ်သောဒုရခံဘာဝနာအာယုံကမ္မဂုဏ်တရားမှထွက်ကြောင်းဖြင့်သောစိတ်အစဉ်၌ထိန်သိမ်းမူရန်ဝိလျော်မူရန်စောင့်ထိန်မူရန်ခရင်စွာတတ်သောဒုနိဝရယံစัจจဘာယုံနေတွင်သောအခါ၌စောင့်ရှောမူရန်အလုံးကိုခရင်စွာတတ်သောစေတံသန္တရာတျောင်းထိနိုင်နောက်သည်ခွေကောင်းပေါက်ပြန်စိတ်အစဉ်အမှန်ကိုမေတ္တာဝေကြောင့်ကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်ကောင်းသည်ဥဇုံသမထဘာဝနာဝိပဿနာဘာဝနာနှစ်ပြားသွင်းလျက်အမှန်ကားကိုရအောင်ဖြောင်းတန်းနေစင်ကြင်ခြင်းကိုကရောတိကောင်းစွာမသွေပြုအပ်ပါပေ၏ကိမေဝဥပမာပုံစွာပဲကိသုတိဟူမူကားဥဇုကာရောနိစ္စေကျဆာနေတဲ့လေသမသီဒေဇံဖြောင်းဖြောင်းမသွားတဲ့ကောင်းသောများကြီးတွေကိုဥဇုံဖြောင်းတောင်းတယ်မစွာသာသွားနိုင်ဖို့ယံကရောတိယတာနေတိုင်းနေတိုင်းပြုရင်ပြင်၍နေပြီတကယ်တော့ဧဝမေဝဧဝတ္တဗမာသာယုထွတ်သူပါလည်းယံမေရာဝေကြောင့်ညိုသိမြင်ပညာရှင်ဖြစ်တဲ့သူတော်စေမင်္ဂမြတ်တို့သည်ဥဇုံဖြောင်းတောင်းတဲ့မှာကိုရမိမိရဲ့စိတ်အစဉ်ကိုကရောတိကောင်းစွာမသွေပြုပြင်အပ်ပါ၏တော်သည်သီပရိသေဘုဒ္ဓဇင်တို့ရဲ့စိတ်အစဉ်ကိုရှင်တော်မြတ်ဗျာမိန့်ထားလိုက်တဲ့ဝိသေသတရားတွေအနန္တငါးပါးယောဂမဂုံတရားတွေနဲ့တွေ့တဲ့အခါမှာတုံ့လုံးချင်းရှိတတ်သောအာလုံးတို့ပရိသတ်ပေါင်းသူတော်ကောင်းကြီးကိုယ်စိတ်ကိုပြန်စီကြည့်ဟုတ်လားဒုဗာယုံနာနာနဲ့တွေ့အခါသတ္တယုံအသာကောင်းကောင်းကြားရတဲ့အခါခန္ဓာယောနံကောင်းကောင်းနားရရှုရတဲ့အခါရာသာယောယသကောင်းကောင်းကိုစားရထီရတွေ့ရတဲ့အခါကိုဋ္ဌဘာယောထီအတွေ့အကောင်းနေနေနဲ့ထီတွေ့ခံစားရတဲ့အခါတဲ့ခောရိစိတ်ကြီးကငြိမ့်သက်နေသလားတုံ့လုံးနေသလားတုံ့လုံးပါဗျာလူတိုင်းလူတိုင်းပုထုဇဉ်ပိုင်းမတုံ့လုံးဘူးလားတုံ့လုံးပါဗျာအနန္တံတုံလုံးသနဲ့ဆိုရင်ဗန္ဓမိကသတိတံနောင်ဤနဲ့မှနောင်ဖွဲခန္ဓာရတဲ့သမင်လေးတို့ပဲနဲ့သမင်ဆိုတဲ့မျိုးဟာပြိတ္တရဲ့အလွန်ကြောက်ကြက်တဲ့အမျိုးသတ္တဝါဟုတ်လားအလွန်ကြောက်ကြက်တဲ့ဒီသမင်လေးကိုတို့ပြိတ္တနောင်ဤလေးထဲမှထည့်ထားပြီးတော့အကြည့်ဒီသမင်းလေးကလေဘုဘကိုလက်သွားလိုက်ဒီဘက်ကိုလက်သွားလိုက်ဘုဘပြေးလိုက်ဒီဘက်ပြေးလိုက်ညီညီသက်သက်ရှိရလားရှိပါဘူးဗျာကြည့်ဘူးဘုရားရှင်တော်မြတ်မင်းကြားတော်မူလိုက်တဲ့ဘုဒ္ဓဆင်းတို့ရဲ့စည်ရဲ့နံပါတ်၁အကြောင်းရင်ဟောရင်လောကမှာရှိနေကြတဲ့ဘုဒ္ဓဆင်းမှန်သမျှတို့ခံတဲ့ပင်လောင်ကျိုင်းထဲမှာလောင်ခံတတ်တဲ့သမင်ကလေးသည်မြင်သမျှကြည့်သမျှလူတွေကိုကြောက်လန့်လို့တုံတုံလုံလုံဖြစ်နေရသလိုပါပဲတဲ့အာယုံဘာကဘုံတရားတွေလည်းတွေ့တိုင်းတွေ့တိုင်းမှာဖြင့်ဟောဒီစိတ်အစဉ်စီအမြင်တန်းကိုတုံလုံလို့ခံစားချက်ပြီးပေါ်နေပါလေ
รูปายุลันละลีญีญีโยไม่จริงเหมือนกันจริงครับอาจารย์ก็เลยสวยเลยเนาะจริงครับนะท่องญีเนอนันต์กองกองนี้สวยเลยเป็นนายินชูเจเนอะยะกะกองกองนี้สวยยอสาญินตอกชินเนฮัลล่าอธิฤทธิ์กองกองนี้สวยยอที่ฤทธิ์เนเอ้อปริศนาโกติยอกแท้ผิดนี่ล่ะขอยะบ่ครับบ่ฮู้ถ้าแต่โกติยอกแท้ผิดนี่ล่ะบ่ฮู้ตะอารมณ์ผิดนี่ดุโลเว้เด้ไอ้อารมณ์ผิดนี่แหละดูดิล่ะตะแยนี้ตะขณะนี้ผิดนี่ล่ะဟုတ်ပါဘူးခင်ဗျာဘယ်လောက်ဖြစ်လဲ7နိုင်ပါခင်ဗျာအချိန်တိုင်းနိုင်တိုင်းတစ်နှစ်လုံးဖြစ်မနေဘူးလားဖြစ်နေပါခင်ဗျာဖြစ်တယ်ဟုတ်လားသို့တော်ပြည့်တဲ့ဘုဒ္ဓရှင်တော်ဟောမူဖြစ်တယ်ပါလေဆိုလို့သာလွတ်ထားလိုက်လေဆိုရင်အဲ့ဒီတုံလုံးနေတဲ့စိတ်ဓာတ်တွေကညီတတ်တဲ့အဆင့်ကိုရောက်ပါမလားမရောက်ပါဘူးခင်ဗျာမရောက်ဘူးတဏှင်လုံးမှာဒုရဂရမပေါင်းတော်ကောင်းနေဟောဒီအာယုန်ကဘာကမကုန်တရားနည်းရားထဲမှာပြောပါပြီးတော့หนีလိုက်တာလာရမြင်လည်းပဲမနေနိုင်နဲ့ဗမာပြည်ကမင်းသားမင်းသမီးတွေအာမရလို့ကိုရီးယားမင်းသားမင်းသမီးအထီးဆောင်မှာတုံ့လောက်ကြတာမတုံ့လောက်ဘူးလားတုံ့ပါပါခင်ဗျာကျုပ်ကိုရီးယားအကြောင်းမပြောတာတော်တော်ကြာပြီဟုတ်လားမန္တလေးရောက်တော့အိတ်တည်းရောက်သွားတယ်အဲတသီတသံပြောရတယ်ကိုပေါင်ကိုလန်တော်ပြောတော့လေကိုအမျိုးအကြောင်းကိုပြောရမှာဟုတ်လားကျုပ်အမကျုပ်ညီမလေးအိမ်မှာချိန်ထားတဲ့မင်းသားကိုတဘုံမှမမမင်းသားမမဟုတ်လားလီယောင်ကြီးတို့ဒါလိုက်သားရဲ့အမလီစိုးကသူ့တဲ့လေဒါသမီးချင်းတဲ့ပုံတော့လေဒါမမချင်းတဲ့ကိုမတူဘူးနော်တဲ့ဟုတ်လားကိုကမင်းသားတော့ပဋိစ္စေကိုသူတို့ကလူတော်မှခွဲလန်းချတာဟုတ်လားအဲ့တော့ပြိဿကြီးမျက်စိအမြင်အာရုံမှာမြင်လိုက်တာနဲ့တကြိမ်နဲ့ချင်းစောစောကလောင်ကြိုင်လေးကသမင်လေးလိုပဲတုံ့လောက်သွားဘူးလားတုံ့ပါပါခင်ဗျာရပိုင်ဝင်ရှိတာမရှိတာဖြစ်ပိုင်ဝင်ရှိတာမရှိတာဖြစ်နိုင်တာမဖြစ်နိုင်တာတွေအသာသာတဲ့ရှင်တွေကတုံ့လောက်တာတွေကတော့မနေနိုင်တဲ့အဆုံးဓာတ်ပုံလေးချိန်ပြီးတော့တော့ကြည်လိုက်ရသေးတာပဲဟုတ်လားတုံ့လောက်တာပဲအလုံးကိုတုံ့လောက်တယ်ခန္ဓာနဲ့ငါးပြာယုံကမကုန်တရားတွေနဲ့ဖြည့်တွေ့တိုင်းမှာတုံ့လို့နေတဲ့အတွက်ကြောင့်အလုံးကိုထိမ့်သိမ်းပေါ်ရခြင်းစွာသတ်တော်စကလံနဲ့ပရိသတ်ဤဒုတိယဥပမာပေးလိုက်တာကအာယုံကဘာကမကုန်တရားတွေနဲ့တွေ့ရင်လျက်ပေါ်လွန်နေတဲ့စိတ်ဓာတ်တွေကလည်းပေါ်တတ်ပါလေညီသက်နိုင်လားကိုဆိုးတဲ့ဆိုးလာပြီတော်တွေကမြောက်တကောင်ကိုပဲသိတဲ့ရင်တော်တွေကဘာနဲ့တူလဲမြောက်ဆိုရင်မျိုးကငြိမ့်သက်တဲ့မျိုးလားလှုပ်နေတဲ့မျိုးလားလှုပ်နေတဲ့မျိုးပါဗျာရံကုန်ဆိုရံကုန်သားဆိုတော့တော်ကြွတာတော်ခက်တယ်ဟုတ်လားဒီတော့ကတော့တော်သားဘူးအဲ့တော့မျိုးထဲမှာပြိဿမြောက်မငြိမ့်တာကြည့်ရင်သိစားရုံနဲ့ပေါ့ကြည့်ဟုတ်လားသိစားရုံကမြောက်ငြိမ့်တာရှိလားရှိပါဗျာဟာအလကားနေရင်လည်းဒီမြောက်ကခုံပြီးအော်အော်ပြီးခုံနေတာပဲဟုတ်လားတော်မြောက်တကောင်းကြီးငြိမ်ငြိမ်သက်သက်ပဲတော့မှဒီလူမယသနောပါပဲအာယုငါးပါးကမကုန်တရားတွေနဲ့တွေ့လာပြီးထိလာပြီးဆိုရင်ဟောဒီစိတ်တွေကဆန့်ကျင်မအာယုနေနဲ့တွေ့လာပြီးဆိုရင်ငြိမ်သက်မှုတွေမရှိနိုင်တော့ဘူးလျှက်ပေါ်တော်လေးတဲ့စိတ်တွေနဲ့တော်မြောက်တကောင်းတို့တုံ့လုံးလို့ငြိမ်သက်လို့မရတော့ပါဘူးစိတ်ကပြိဿရဲ့စောစောတုန်းကအတွင်းပိုင်းခံစားချက်ကနေပြီးတော့ဒီချက်မထိန်းသိမ်းနိုင်နိုင်လူရင်သူရင်တော်မှာရှက်ရမှာကြောက်ရမှာမသိတဲ့အထီးမေးပြီးတော့လျက်ပေါ်လုံလီတဲ့အစဉ်ကိုရောမရောက်နိုင်ဘူးလားမရောက်နိုင်ပါဘူးရောက်နိုင်တယ်လျက်ပေါ်လုံနေတဲ့အစင်ရောက်လာတဲ့အခါကျတော့ပြိဿကြီးကာယကအမှုတွေမှလည်းပဲအရှက်တွေကင်းသွားတတ်တယ်။ဝစီကံပြောဒီမှလည်းအရှက်တွေကင်းသွားတတ်တယ်။မနောကအကြံလေးကလည်းမဟုတ်တာလေးများတတ်တယ်။မြောက်၎င်းညီညီသက်သက်နဲ့ပဋိသတ်တလို့ပဲအရင်ကပြအာယုကဘုံတရားတွေနဲ့တွေ့လာတဲ့အချိန်ထိမ့်သိမ်းမှုရာခရင်နေတဲ့ခွန်စိတ်ကသက္ကသက္ကလွတ်ထားလိုက်တဲ့အခါကျတော့ငြိမ့်ငြိမ့်သက်သက်လီလိုမရတဲ့အဆင့်ကိုရောက်လာတတ်ပါလေ။ကဲအာယုန်နဲ့တွေ့ရင်ပြိဿအဲ့ဒီလိုအဖြစ်မျိုးတွေရောမကြုံရဘူးလား။ကြုံပါပါခင်ဗျာ။ကြုံနေပြိဿကြီး။ပုထုဇဉ်မှန်ရင်ဒါဥဒေတော့ဘုန်းကြီးပါ။139သိက္ခာပုဒ်ကိုဆင်မြန်းထားတာ
အာယုဆိုတာကပြိတ္တယေရူပယောတ္တယောခန္ဓာယောရသယောဘုဒ္ဓဘာယုံလို့ခေါ်တဲ့အာယုမျိုးတွေရှိသလိုအဲ့ဒီအာယုမဟုတ်တဲ့အခြားခြားအရာဝတ္ထုတွေရဲ့ပေါ်မှာလောဘတက်မငြိမ်မသက်ဖြစ်တော့အောင်ပြန်လောင်ခက်ရောက်ရခက်သွားတဲ့စိတ်မျိုးဆိုတာရောမရှိနိုင်ဘူးလားရှိနိုင်ပါဘူးခင်ဗျာရှိနိုင်တယ်အဲ့ဒီစိတ်ဟာရောပြိတ္တယေခဏလေးလားအကြာလေးလားခဏလေးပါဘူးအကြာကြီးတစ်နေ့လုံးဖြစ်မလာဘူးလားဖြစ်ပါဘူးအနန္တသဗ္ဗနာစိတ်တံဒုရခံတုန်ိဝါရယံဒုရခံစัญญေမအာယုနဲ့တွေ့လာရသာကြသောထိလေးဖို့ယံခရင်သွားပြန်လေစัญญေဘအာယုနဲ့ပြိဿယဘလောက်အထိခရင်သွားနေစဉ်ကျိုးမရှိရင်တော့လည်းဟိုအိမ်ဝင်ဟိုမြက်ဝင်စားကြည့်မြက်ဝင်စားဟိုရာခင်းဝင်စားဒီရာခင်းဝင်စားနေဖြစ်ရဆိုင်ပြီးတော့ရိုက်တတ်သလိုပါပဲတစ်စင်းပြီးတစ်စင်းပြိတ္တမြင့်လာတဲ့စိတ်ဟာအကောင်းဘက်ကိုမြင့်သွားသလားအဆိုးဘက်ကိုမြင့်သွားသလားအဆိုးဘက်ကိုမြင့်သွားပါလားနွားတော်ကျိုးမပါဘူးဆိုရင်သူများပိုင်တဲ့ရာခင်းတွေလေခင်းတွေစားခင်းတိခင်းတွေကိုသွားပြီးတော့မစားနိုင်ဘူးလားစားနိုင်တယ်သာဝိဆိုကလေးကပြိဿယေရာခဲပိုင်ရှင်နဲ့ပြဿနာမတက်ဘူးလားတက်ပါဘူးဗျာအဲ့ဒီလိုပဲဟောဒီလောကယေမမြို့သားပဲဖြစ်ပါစေမြို့သမီးပဲဖြစ်ပါစေယူပါယုံသဇာယုံကန္နာယုံရသယုံဘုဒ္ဓဘာယုံလို့ခေါ်တဲ့အာယုံကဘာကာမဂုဏ်တရားကြီးနဲ့တွေ့လာတဲ့အခါသောတိဘူယံစိတ်တည်းမနိုင်နေတဲ့အခါမှာကျุလုံးပြမမိသွားတဲ့အကုသိုလ်တွေကြီးလိုက်တဲ့အခါတဲ့ကိုရတဲ့နဲ့ဟာမရတဲ့နဲ့ဟာစဉ်းစားနိုင်ရဲ့လားကျိုးမရှိတဲ့နွားတော်လွတ်ထွားသလိုပဲတဲ့ကိုရတဲ့နဲ့မရတဲ့နဲ့ကိုစားတဲ့နဲ့မစားတဲ့နဲ့ကိုဖြစ်တဲ့နဲ့မဖြစ်တဲ့နဲ့အပေါ်မှာထိမ့်နေနိုင်တဲ့စိတ်ရှိသေးရဲ့လားရှိဘူးပြိတ္တိဒါမြတ်စွာဘုရားကိုယ်တိုင်စိတ်ရဲ့တစင်းလေးတစင်းယုံညံ့လာတဲ့အစဉ်ကိုပြနေတာအဲ့တို့ဘုရုဇင်ရဲ့စိတ်တွေအဲ့ဒီနေရာမှာလည်းရှင်းပြလိုက်ပေါ့ကိုယ်စိတ်ကိုတစ်ခါတစ်ခါမှပြိတ္တိစိတ်ကိုမထီးနိုင်လို့လွန်ကျူးလိုက်တဲ့ကာယကအကုသိုလ်တွေကြောင့်များစွာဖြစ်ခဲ့နေတာဖြစ်ပါဗျာဝစီနာအကုသိုလ်တွေဖြစ်ပါဗျာမပြောခဲ့ဘူးလားပြောခဲ့ပါဗျာမနောကအကုသိုလ်တွေပြောခဲ့ပါဗျာအဲ့ဒါတကယ်တမ်းကျတော့ပြိဿယေဖြစ်တော့မယ်ဖြစ်တော့မယ်ပြောတော့မယ်ပြောတော့မယ်ဆိုတာတိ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 ကြီးနဲ့ကိုပဲမလွန်ကျူးသွားပါဘူးလားပါပါပါလွန်ကျူးသွားတယ်နွားရကောင်ထိနေပေါ်ရခဲ့ရင်သလိုပါပဲကိုရသည်နာမရသည်နာကိုပြုသည်နာမပြုသည်နာပေါ်မှာမစင်စားမစင်ញင်နိုင်တဲ့အတွက်ကြောင့်ထိနေပေါ်ရခဲ့ရင်သွားတဲ့အစ်စ်ရောက်သွားတဲ့အတွက်ကြောင့်အာလုံးသောတို့တရားဓမ္မပေါ်သူတော်ကောင်းပြီခေါ်ရင်စိတ်ကြမ်းကြီးနဲ့ယုံညံ့လာတဲ့အမှုလေးနဲ့ရောင်များစွာရှိခဲ့မှုပါလိမ့်မယ်မရှိနိုင်ဘူးလားမရှိနိုင်ပါဘူးဗျာဒုံနိဝရယံပြိဿယေအလုံးပြည့်နေတဲ့မြင့်တော်လိုပါပဲမိမိရဲ့စိတ်အစဉ်မှာရှင်ကြည်အောင်ထိနေဖို့ရန်အတွက်ဉာဏ်ဉာဏ်ကြီးကိုပျက်စီးလွေတတ်တဲ့အစဉ်ရောက်တတ်ပါပဲပြိဿယေတစ်ခါတစ်ခါများစိတ်ဟာကုသိုလ်ကုသိုလ်ဆိုတဲ့စကားကိုပြောရင်းနဲ့ကုသိုလ်အလုံးလုံးလျာကအကုသိုလ်ဘက်ကိုချက်ချင်းဉာဏ်ဉာဏ်ကြီးပြောင်းသွားတာမရှိဘူးလားရှိပါရဲ့ခင်ဗျာရှိတယ်နော်ပြိဿယေတပြောက်တစ်ချက်ပြီးလိုက်တဲ့အချိန်မှာခရေတသိန်းချုပ်တယ်ဆိုတဲ့အဘိဓမ္မာစကားအရာကျွတ်တော့ရဲ့စိတ်ဟာကုသိုလ်လုပ်ငန်းမှာအာယုံတစိုက်စိုက်နဲ့လုပ်ဒီကြောင်းတွေပဲပြောဒီကြောင်းတွေပြုနေပါလျက်ဖြင့်ချက်ချင်းပဲအကုသိုလ်ဘက်ကိုပြောင်းသွားတဲ့ဉာဏ်ဆန်တဲ့စိတ်ကိုရောမကြုံဘူးလားကြုံပါရဲ့ကြုံမှုလေဉာဏ်ဆန်တဲ့စိတ်ကိုလည်းကြုံမှုပါလေဉာဏ်ဆန်မှသိလို့လိုက်ပြီးတော့ထိမင်းသိညာတော်လည်းပဲပြင်းနေတဲ့မြင်းတော်ကိုစัจ조တဖို့ရန်မလွယ်ကူသလိုပါပဲလွန်ကျူးသွားတဲ့အကုသိုလ်စိတ်တွေကိုနောက်ကလိုက်ထိမင်းသိညာတော်လည်းပဲမထိနိုင်လို့လွန်ကျူးမိခဲ့တဲ့အကုသိုလ်တွေမြောင်များစွာစိတ်ကြောင့်ဖြစ်လာတဲ့အကုသိုလ်တွေပြိဿအခု1368ခုနှစ်ကုန်တော့မယ်တကြံကြဖို့ဘယ်နည်းပဲလိုတော့မယ်တစ်ပတ်ပဲလိုတော့တယ်ဟုတ်လားတစ်ပတ်ပဲလိုတော့တဲ့အခါကျတော့တစ်နှစ်လုံးပေါ့လေကိုယ်စိတ်နဲ့ဖြစ်ခဲ့တဲ့ကုသိုလ်စိတ်တွေကိုယ်စိတ်ကိုအရင်ကဖြစ်လာတဲ့အကုသိုလ်စိတ်တွေဘယ်ဘက်မှာများမလဲဆ
ိုတာချိန်စားလို့မကောင်းဘူးလားကောင်းပါဗျာချိန်စားရမယ်ပြည့်စုံရစေသနိနာပကတံဘေကံသလေနေဝဝိသုဇတိစေတိနာပကတံဘေကံစေတိနေဝဝိသုဇတိဇန္နိနာဤတို့ပြဝါဤတို့ကြောင့်ပကတံသင်္ချာဖြစ်ပေါ်၍သာသောဘေကံရှွံ့ညွတ်အညေချင်းဤဤဤမောမှန်တရားတွေကိုဇန္နိနေဝရည်ဖြင့်သာလျင်ဝိသုဇတိစေရင်အောင်စီးကျော်မှပြောင်းနိုင်ရ၏ခင်ဗျားတို့ကျုပ်တို့နေ့စဉ်သုံးနေတဲ့ရည်တွေမရှိဘူးလားရှိပါရဲ့ခင်ဗျာဒီကရည်ကန်ထဲမှာနေတော့သဏ္ဍာန်ရှင်ရမယ်ဒီရည်ကိုစေးလိုက်ပြီးရည်ချိုးလိုက်ပြီးသုံးလိုက်ပြီးဆိုတော့မြောင်းနဲ့ရောက်သွားတော့ဒီရည်ဟာတန့်လေးရဲ့တန့်ပါခင်ဗျာမတန့်တဲ့ရည်ချွံ့ညွအညစ်အကြေးရည်ပုတ်တာပြိတ္တပြိတ္တဘယ်ကဖြစ်လာတာရည်သန်းကပဲဖြစ်လာတာပဲဟုတ်လားဟောဤရှင်ညွန်ရည်ချင်းယင်ဤမောမန္တများသည်ဘယ်ကဖြစ်လာတာလဲအဝေးကြီးမစင်လာနဲ့မိမိသုံးလိုက်တဲ့ဟောဤရည်တွေကနေပြန်ပြောင်းပြီးတော့ဖြစ်လာတာပါပဲဇန္နိနာရည်တို့ပြေဝါရည်တို့ရောက်ပကတံထင်ရှားဖြစ်ပေါ်လာသောဘယ်ကရှင်ညွန်ရည်ချင်းယင်ဤမောမန္တများတွေကိုအေးအဲ့ဒီရည်ကြီးတွေရည်မောတွေအညစ်ကြီးတွေကိုပြောင်းအောင်ဆေးလိုက်တော့ရောပြိတ္တိပါနဲ့ပြန်ဆေးမလဲရည်ကြီးပဲပြန်ဆေးရတာခက်ရဲ့ရှင်ညွအညစ်ကြီးရည်ကြီးရည်မောမသားများတွေကိုပြန်ဆေးခြင်းရည်တွေပဲပြန်ဆေးရပါတယ်အဲ့ဒီရည်တွေဆေးတဲ့အခါကျတော့ဒီတဲ့တန်ရှင်းပြောင်းစင်သွားအောင်ထုံလေးလိုဟာမျိုးကော့စတစ်လိုဟာမျိုးဆက်ပြတ်မှုလိုဟာမျိုးလေးနဲ့ထပ်ပေါင်းမှုတွဲပြီးတော့ဆေးလိုက်ရင်တန်ရှင်းနဲ့ပြောင်းစင်နဲ့ဘဝကိုပြန်ရောက်မသွားဘူးလားဟုတ်ပါပါဗျာရှင်းသွားလိစေတေနဘဂတံပေကံစေတေနေဝဝိသုဇတိစေတေယောစေတေနစေတုဖြင့်ဝါစေတုကြောင့်ဘဂတံထင်ရှားဖြစ်ပေါ်၍လာသောပေကံအာဟုသောအညီအကျေးစိတ်ဆုံးစင်၍စေယုံမှမှန်မှန်ပြတွေကိုစေတေနေဝကုသိုလ်စင်ရခြင်းသာလည်းယဝိသုဇတိစင်ကြအောင်စေကြောမှပြောင်းလဲရ၏ခုနကပြောခဲ့တဲ့အာယုံ၅ပါးကာမဂုဏ်တရားနဲ့တွေ့ရင်ထိမ့်သိမ့်မရတဲ့စိတ်ဟုတ်လားဘယ်လိုမှဖြောင်းပြမရတဲ့စိတ်ဟုတ်လားပြင်းနေတဲ့မြင့်တကောင်တို့အလုံးကိုလှည့်လင်းမြဲမြဲပျက်စီးတွေတဲ့စိတ်ဆိုးစိတ်ညစ်တွေကိုပြိတ္တိပြန်ပြီးတော့ဖြူစင်တန်ရှင်းတဲ့စိတ်အကြီးကြီးကင်းတဲ့စိတ်တန်တွေဖြစ်ဖို့ဆိုရင်ဘာနဲ့ပြန်ပြန်ရစိတ်နဲ့ပဲပြန်ပြန်ရမှာအဲ့ဒါလေးကိုဒုပရိသတ်ဒီတရားလေးမှာတရားအထုတ်ဖို့အချိန်လေးကိုမိသွားပါဆုံးလို့ဟုတ်လားဘုဒ္ဓဇေသဘာဝတနေ့တနေ့သာဝေါယံနေဘောယံရှာလိုက်ဖွင့်လိုက်ရတဲ့ကိစ္စတွေကလည်းပြင်မဲ့ပန်းမစည်းရဲ့နဲ့ရှာခဲ့ရတယ်ယောဂီရတဲ့မူသားစကားတွေကလည်းသိတတ်ရင်ဖြစ်စည်းလုံးကိုမိကြည့်မပြောတဲ့စီရင်သိမရှိပါဘူးကျတို့ဈေးတယ်ပဲပြောတော့တယ်ဉာဏ်နဲ့တည်းပြောတော့ဟုတ်လားဈေးတယ်ဒီမုန်းတာသိကိစ္စမရှိဟုတ်လားဈေးတယ်ဆိုတာကမုန်းရင်ခဏပဲယတနာမရှိဘူးဉာဏ်နဲ့တည်းမုန်းရင်ဒုက္ခရောက်မှာဟုတ်လားကဲပဲနဲ့ပြောကျင်လို့ပြောနေတဲ့မူသားစကားတွေလားမပြောကျင်မဲနဲ့ပြောနေရတာသူပြောခြင်းမဲနဲ့ပြောနေဘာဖြစ်လို့လဲစောင်းဝနေရအတွက်ဝေရှာနေရတယ်စီးပွားရှာနေရတယ်ဟုတ်လားသိပေမဲ့သိနေတဲ့စိတ်ကိုမထိမ့်နိုင်ဘူးတဲ့ပြောချနိုင်ရတာလေဟုတ်လားပြီးတော့တစ်နေ့လုံးမိမိရဲ့ကာယကံတွေပြန်ဆန်းစစ်ဝစီကံတွေပြန်ဆန်းစစ်မနောကံတွေပြန်ဆန်းစစ်စိတ်ကြည့်လိုက်တဲ့အခါကျတော့ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဟာတို့ကတော့အာလုံးဖြူစင်တယ်လို့ပြောလို့ရရလားပါပါအညစ်ကြီးလေးတွေကတော့တခုမဟုတ်တခုကဲ့မနေဘူးလားတည်ပါပါဒီတနေ့လုံးမနာမနေပဲနဲ့ရှာပွေးနေရတဲ့ဇီဝရင်းလောကထဲမှာဒီမျိုးလေးတွေပုံပေါ်တွေဒီဓမ္မမောရင်ဝန်ထမ်းဘွားမှာယုံကတရားတွေပုံပေါ်တွေမိမိတို့ရဲ့စိတ်အစဉ်မှာနေတိုင်းနေတိုင်းပျက်စီးအောင်မြင်နွမ်းအောင်ဖြစ်နေတဲ့ဟောဤစိတ်ရိုင်းတွေကိုစိတ်တည်နေဝကုသိုလ်စိတ်ဉာဏ်၄လေးသာဝိသုဇ္ဇတိစင်ကြအောင်ရှိကြောမှပြောင်းနိုင်ပါလေစ
ိတ်ကြောင့်ဖြစ်တဲ့အကုသိုလ်ကိုဖြစ်တိုင်းဖြစ်တိုင်းအပြစ်ပြောနေလို့ရပါမလားမရပါဘူးဗျာ။ဘုရားဘုရားကုတုဇေယသဘာဝဖြစ်မှာပဲ။သို့တော့ဖြစ်နေတဲ့စိတ်ကလေးကိုဖြစ်ပြီးပြီဆိုရင်လည်းပြန်ပြင်ဖို့အချိန်ကြီးကြိုးစားနိုင်ရောပြင်လို့မရဘူး။ရပါပါဗျာ။ချမ်းသာဖို့ရှိသေးတော့ကပုဂ္ဂိုလ်ရင်းလေဒီတိုင်းပါပဲယုံရတဲ့စိတ်ဓာတ်တွေဖြစ်လာရင်တနည်းနည်းတစ်ချိန်ချင်းမှပြည့်ပြတ်တဲ့ကုသိုလ်စိတ်တွေနဲ့ပြန်ပြီးတော့ဒါနကောင်းမှုတွေပြုရင်းနဲ့စီကြောတဲ့သီလကောင်းမှုတွေစင်ကြယ်အောင်ဆောက်တည်ခြင်းလုပ်ရင်းနဲ့စီကြောတဲ့ဘာဝနာကောင်းမှုတွေပွားများပြီးတော့ကိလေသာတရားတွေကိုခင်ရှားခဲ့တဲ့အချိန်ကြီးလေးပြင်လိုက်ရင်ပြိဋ္ဌာန်ကြီးရလာပါပဲမရဘူးလားမရပါဘူးကိလေသာဖြစ်တဲ့နေရာမှာခမားတို့ကျုပ်တို့မပြောနဲ့ကျုပ်တို့ရသော်ဘုရားတော်မှာဘုရားလောင်းဘဝဒီတဘဝနေမှာပဲရှေ့ပိုင်းဘဝနေမှာကိလေသာတရားခင်းခဲ့တာမခင်းရဘူးရှင်တော်ပြောဘုရားဘုရားတတ်တော်သင်္ချာဘုရားဖြစ်တဲ့ဘဝတတ်တော်ဘယ်တော့မှဖြစ်စရာဟမ်တတ်တော်ဘယ်တော့မှဖြစ်စရာ30 5နှစ်ခါစေတတော်35နှစ်မဖြစ်ခင်မှာကျုပ်တို့ဘယ်ဘာကြီးဖြစ်ခဲ့စေသားနော်တတော်16နှစ်မှာခေတ်စကားနဲ့ပြောမစွန်ခဲ့ဘူးလားစွန်ခဲ့တာကောအမလေးကျုပ်တို့ဘယ်ဘလောက်စွန်တယ်ဆိုတော့16နှစ်တည်း OK ဟုတ်လားဟုတ်လားသောပိဿစဉ်းစားကြည့်သတ္တောဇကြောင့်လေးအရွယ်အလုံးနုနေတဲ့မင်းသားလေးသိတတ်တာအလုံးချုံမလပ်ပါလေရသောရရားနဲ့တွေ့ကြတဲ့အချိန်နဲ့သိတတ်ရင်အခုခေတ်စကားလေးနဲ့ပြောရင်ငြင်းငြင်းငြင်းနွားနွားချင်းပါပဲငြင်းငြင်းငြင်းကိလေသာရဲ့သဘောကြောင့်စိတ္တောမြတ်ဘုရားရသောရရားဘိမာမြောက်သားရွှေစင်းလို့တင့်တယ်လပ်ပါလေအယုသမီးလေးနဲ့လက်မထက်ခဲ့ဘူးလားလက်ထက်ခဲ့ပါဘူးအပြစ်ရှိသလားရှိအဲ့ဒါပဲဒုပိဒရှင်တော်မြတ်ဘုရားဒီပင်လင်းဒုနေစဉ်ကာလလေးလုံးကယသောရိယာနဲ့လည်းထင်းရလက်ထက်ခဲ့မှုတွေနောက်တဲ့နောင်ကျိုးလေးတစ်မျက်နဲ့တိုးခဲ့သေးတယ်ဘယ်သူပါလဲဟုတ်လားဒါတော့ကိုပြီးဟုတ်လားဒါဆိုပြိဒသာတော်ရဟုလားလေးလေးရတာပြီးယသောရိယာကလည်းလှပလိုက်တယ်ဇနီးမယားကျေရတော်ဇနီးမယားသာတော်ရဟုလားတို့နဲ့နန်းတော်ဤသုံးဆောင်ရဲ့အလယ်မှာမောင်းမမိတ်ဆန်လေးချမ်းရံပြီးတော့မြောပန်းလာတဲ့သိဒ္ဓတ္တမင်းသားလေးကိလေသာအာယုံကာမဂုဏ်လေးမှာပဲဒီစိတ်ကိုတတန်လုံးလွတ်ထားခဲ့ကျွတ်တို့ခင်ဗျားတို့ဒီနေ့ကိလေသာအပူကငြိမ့်စေတဲ့ဒီတရားတွေနာကြားခွင့်ဟောကြားခွင့်ရပါမလားဘုရားဘုရားဘုရားကုသင်းပြောတော်တာကဘုရားရှင်ရဲ့နုနေတဲ့သိတ္တတမင်းသားဘဝကိုဘာကြောင့်ပြောတာလဲဆိုရင်ကိလေသာစိတ်ရိုင်းဆိုတာအာလုံးကိုဖြစ်ခဲ့နေတာဖြစ်ခဲ့ပါဘုရားရှင်တော်မြတ်ဘုရားတော်နုစဉ်ကာလမှာကိလေသာစိတ်ရိုင်းနေရှိခဲ့တဲ့အတွက်ကြောင့်ယသောရိယနဲ့လည်းထိမ်းမြတ်တဲ့ဘုရင်ရာဟုလသာရင်လည်းပဲပွားခဲ့ဘူးတယ်အလိုချစ်ခဲ့တဲ့ဇနီးမယားနှလုံးသားထဲမှာဒီနေ့သာရဟုလားဘယ်လိုမှမစွန့်ခွာနိုင်လို့ကြီးကြီးမြင့်မားတဲ့ဓာတ်တော်ဤသုံးဆောင်ပိုင်ဆိုင်လေးပိုင်ဆိုင်ရတော်လေသတ္တော29တည့်အရွယ်ရောက်လာပြီဆိုတဲ့အချိန်နဲ့သိဒ္ဓတ္တမင်းသားလေးရဲ့အသည့်နှလုံးသားထဲမှာသူ့အိုသူနာသူသိယခန်းဆိုတာပေါ်မလာဘူးလားပေါ်လာပါဗျာဟုတ်တနေ့နန်းတော်ကြီးကနေပြီးတော့ထွက်လာတဲ့အချိန်ပြိတ္တန်ကြီးပို့ပြီးတော့ဂုံဂုံကွားကွားနဲ့ရှောင်းသွားနေတဲ့သူ့ကြီးကိုလည်းတွေ့ရတယ်။နားပြီးတော့တဟီးကြီးတွားနေတဲ့လူနာကြီးကိုလည်းတွေ့လိုက်တယ်။သေသွားပြီးတော့အလောင်းပြင်းထားတဲ့ရောအလောင်းကြီးကိုလည်းတွေ့လိုက်တယ်။မိမိရဲ့ဘဝတို့မြောက်ရဲ့အတွက်စည်ငင်းရောက်ကောင်းရတဲ့တရားဓမ္မရှာနေတဲ့ယဟန်တော်ကိုလည်းတွေ့လိုက်တယ်။နမိတ်ဘယ်လိုမျိုးတွေ့လဲမျိုးပါဗျာဒီတော့သူ့အုံကြီးကိုမြင်တဲ့အခြေအနေဒီမှာပြိဿရဲ့ငါးပြန်အာယုံကာမဂုဏ်ညာတဲ့မှာမင်းသားဘဝဇနီးမယားနဲ့သားနဲ့ဘုံမမိတ်ဆန်နေတဲ့နန်းတော်ကြီးတွေခံစားနေတဲ့ဈာတဲ့ကနေသိတဲ့ကမင်းသားရဲ့အသိဉာဏ်တွေပွင့်လာလိုက်တာဘလောက်အောင်ကိုကောင်းတယ်ပြိဿရဲ့ကြည်စမ်းဟောဒီလူဝကြီးလည်းပဲငါလုံးငယ်ငယ်ဆုံးငါတော့တောင်းတော့တင်းတင်းသန်သန်မှာမှာခန့်ခန့်ချောချောအွယ်ကြီးကနေပြီးတော့မှအခုလိုပူလာတာ
တဲ့အုံမလေးကလည်းတလေသူ့လိုကိုအုံးမှပဲဆိုတဲ့အသိဉာဏ်ဟာသိတတ်တဲ့မင်းသားလေးကိုနှိုးဆွလို့မလားဘူးလားရပါပါဘုရားလူနာကြီးကိုမြင်လိုက်ပြန်လို့လည်းငါလည်းတလေသူ့လိုနာအုံးမှပါလို့ဆိုတဲ့အသိဉာဏ်ကသတိပေးလိုက်ပြန်ပြီသိဆုံးသွားတဲ့ယောအလုံးကြီးကိုတွေ့လိုက်ပြန်တော့သွားပြီတဲ့အောင်မလေးကလည်းတနေ့သူ့လိုသိရအုံးမှသိပြီးသွားရင်ခေါရီယောအလုံးကြီးပဲမင်းသားပဲဖြစ်ပါလေရှင်မင်းပဲဖြစ်ပါစေမိဖုရားပဲဖြစ်ပါစေဘယ်သူမှတန်မိုးမထားနိုင်ကြတော့ဘူးသုတ်တာပို့လို့မိသိင်ယူတော့မှဟောရလားမှန်ပါပါဗျာဒီတော့သူ့အိုးသူ့နာသူ့သိနမိတ်ကြီးသုံးပါးကိုမြင်ပြီးတဲ့အချိန်ကျမှအဲ့ဒီနမိတ်ကနေထိုးထွက်လာတဲ့ကြီးကျယ်မြင့်မြတ်တဲ့နမိတ်ကဘာပေါ်သွားလဲဆိုဟာကြီးစန်းဒီပုဂ္ဂိုလ်ကြတော့ရာထာတဲ့ယုတ်တရားတရားရဲ့အပေါ်မှာကိလေသာညင်ညောင်းတရားကောင်းတွေရှာကြံလို့ကျင့်ကြံပွားများနေတယ်ဒီတော့သူရှာနေတဲ့ကျင့်ကြံနေတဲ့တရားပူခြင်းနာခြင်းသိခြင်းဆိုတဲ့ငါမြင်လိုက်တဲ့ဒီတရားတွေကလွတ်ကဲနေမိဘချမ်းသာတရားပဲဘောဆိုတာသိတတ်တာတော့တောထွက်တဲ့အစ်စ်မရောက်ခင်နမိတ်ကြီးလေးပါမြင်လိုက်တာတော့မှသုံးသက်မှုကြီးမှန်ကန်မသွားဘူးလားမှန်ကန်ပါဗျာမှန်ကန်သွားတယ်ဒီတော့ဦးစင်းတို့အားလုံးကအဲ့ဒါရှင်တော်မြတ်ဘုရားရဲ့လုတ်ပြသွားတဲ့စัจ जान ကိုဟောပြသွားတဲ့တရားတွေဆိုတာကိုယ်ဘဝတည်းကိုရအောင်ဆင်းယူပြီးတော့နှိုင်းရှင်းနိုင်အကုန်လုံးတရားတွေကြီးပဲမှန်ပါပါဟုတ်လားဒီကနေ့ညောင်းကိုကုဖို့ရန်အတွက်အလုံးနီးခဲ့တဲ့တပတ်သာလူတို့တဲ့အချိန်အတွင်းမှာအာနန္ဒတို့ရဓမ္မပါသူတော်ကောင်းကြီးရဲ့စိတ်အစဉ်ကိုပြန်ပြီးတော့ဆင်ခြင်ကြည့်သမာငါသိကိလေသာအာယုကံကောင်းတို့ရဲ့မှနေရင်လေတနေ့တနေ့စားဖို့ရန်နေဖို့ရန်ပြောဖို့ပါဖို့ရန်အတွက်ရှာဖွေလိုက်ရတာယုံကံလိုက်ရတာငါရဲ့ကာယကမှလည်းစိတ်ဆိုးစိတ်ညစ်တီကက်ခဲ့မှုတဲ့ဝစီကမှလည်းစိတ်ဆိုးစိတ်ညစ်တီရောက်ပြောခဲ့ပြီးတယ်မနောကမှလည်းစိတ်ဆိုးစိတ်ညစ်တီကက်တွေ့နေတယ်ဒီတော့အဲ့ဒီစိတ်ဆိုးစိတ်ညစ်တီကိုငါဒီတိုင်းထားရင်ငါတို့သွားခြင်းနဲ့နိဗ္ဗာန်ဆိုတာကမိပါမလားလို့ကိုယ့်ကိုယ်ကိုသတိပေးဖို့မကောင်းဘူးလားကောင်းပါပါခင်ဗျာသုံးပရိသတ်သွားခြင်းတာကတော့နိဗ္ဗာန်ပါဗျာဟိတ်ပါနေနေမှမရှိအောင်လားဥပမာပါဗျာနတ်သမီးလေးတဲ့ဖြစ်နေအဲ့ဒီနတ်သမီးကလည်းပြိတ္တရင်စကြာမင်းသားမှနေရတဲ့နတ်သမီးလေးဆိုရင်မဖြစ်ချင်ဘူးလားအဖြစ်တော့လေစကြာမင်းကတော့လုံးညာသားပေါ့မှဆိုတော့ဟမ်စဉ်းစားတော့ပြိတ္တရင်မိမိရဲ့ဈေးအစဉ်ကိုညင်သွန်းနေတဲ့ပေါ်ရစိတ်တွေဘုဒ္ဓရှင်သဘာဝအရာဖြစ်တတ်ကြတာပါပဲသလိနာဘဂဒံပင်ကသလိနေဝဝိသုသတိရေရောက်ဖြစ်လာတဲ့ရွှွညွန်ညေချင်းရင်ကြီးရေပေါ်မှန်သမျှတွေကိုပြောင်းအောင်စီးခြင်းနဲ့ဆိုရင်ရေနဲ့ပဲပြန်ပြီးတော့ပြောင်းအောင်စီးမှပြောင်းခြင်းသွားသလိုပါပဲစိတ်ကြောင့်ဖြစ်လာတဲ့ဝါအာဟုသောစိတ်အခြေခံဇိုးတွေကြောင့်ဖြစ်လာတဲ့မကောင်းတဲ့အာဟုသောကာယကံဝစီကံမနောကံဆိုတဲ့စိတ်ဆိုးစိတ်နစ်ကံနဲ့အာဟုသောတရားတွေကိုကောင်းမြတ်တဲ့စိတ်ကောင်းစိတ်မြတ်ကုသိုလ်ကာယကံဝစီကံမနောကံကိုဖြစ်စေတဲ့ကုသိုလ်စိတ်ကလေးနဲ့ပြန်ပြီးတော့စိတ်တရင်နဲ့ပိဋကအချင်းကြီးပါသေးတယ်ပြန်လိုက်သမ္မာပြန်လို့မရဘူးလားရပါပါဘုရားရတယ်ဦးစင်းတို့ကစိတ်တောင်းကျမ်းနေတဲ့သူကိုဘယ်တော့မှအပြစ်မပြောဘူးဘာဖြစ်လို့လဲစောစောတော့ကဖျားဖြစ်မဲ့သိတတ်ကမင်းသားတော်မှာဖျားမဖြစ်ခင်26နှစ်အထိပြိဿရယ်ဒီတော်ထဲမှာပဲတဝဲလည်လည်မလည်ခဲ့ရဘူးလားရပါပါလေတရားတာသို့တော်ပြိဿအမှန်ကိုမမြင်သေးတဲ့အချိန်ကတော့ဟောဒီတော်ထဲမှာနေရတာမျောနေမှာပါပဲအမှန်ကိုမြင်သွားတဲ့အချိန်ကတော့ပြိဿကြီးခွာနိုင်ခွဲနိုင်တဲ့တတ္တိတွေပေါ်မလာဘူးလားပေါ်ပါဗျာကဲဒီထဲမှာသိတတ်တာမင်းသားတော့စည်းစိမ်ကြည့်စုံတဲ့ဘဝရတဲ့ပုံကိုရှိတာရှိပါပါဗျာနန်းတော်ကသုံးတော်ဟုတ်လားရွှေအစင်းတော့လှတယ်လို့ဇာတဲ့မှာပါတယ်ရွှေစင်းတော့လှတယ်ရတော်တွေရာတာလီရာဟုလားမောင်မမိတ်တန်ကလည်းထောင်ကြီးတောင်းကြီးချံချံပြီးတော့ပြုစုနေတဲ့သိတတ်တဲ့မင်းသားကိလေသာအာယုကဘဝတော်ကြီးတွေမှာတဝင်းလေလေနဲ့ညောလာလိုက်တာတတ်တော်29နှစ်အရွယ်နမိတ်ကြီးလေးပါးကိုမြင်ရတဲ့အချိန်ကကြတော့
အဲ့ဒီပြောတဲ့မှာဆက်ပြီးတော့ပြောနေလားထွက်ခွာနိုင်ခဲ့သလားအမကြပါဘုရားအားကြပါဘုရားအများကြီးအမကြတယ်ပြိတ္တေသာသီတနေ့တည်းဟောရီသာသမီးမြင်းမြေဆွေမျိုးပြည့်စည်ဥစ္စာရင်းနဲ့သာချိန်ကုန်ပြီးတော့နေလာလိုက်တာတနေ့ကုန်လို့ရပုံ365ရက်ကကုန်သွားတယ်ဒီသေးက10ရက်15ရက်လီတောင်မှငါစိတ်အစင်မှာတောင်းကြနေတဲ့ကိလေသာစိတ်ဆုံးစင်ရည်တွေကိုနေနေလေးငြိမ်သက်သွားအောင်အများကြီးကနေနေနေလေးရောကြသွားအောင်ဌာနသီလဘာဝနာကောင်းမှုဆိုရင်အမြတ်ဆုံးကောင်းမှုတွေနဲ့မှရအောင်မပေခဲ့ဘူးဆိုရင်အောင်မလေးငါအဲ့တည်းတစ်ပြေးတစ်ပြေးနဲ့ဒုတိယကြီးတွေကြီးမားလာမှာကျောက်ဆရာမကောင်းဘူးလားကောင်းပါဗျာကောင်းတယ်ဒါကြောင့်တတိမထားရင်ထွက်ဖို့ဘယ်သူမှမစင်ပါဘူးတတိထားပြီးပြီဆိုရင်တော့ပြိဿထွက်ဖို့ရင်အတွက်ကိုယ့်ကိုယ်ကိုမနေဘူးမောင်းမထုတ်ရဘူးလားမှန်ပါဗျာမောင်းထုတ်တော့ထွက်တာဟမ်ရိတ်သာသွားပါတော့မယ်လို့စိတ်ကတအားပါအထူးကြီးကိုလည်းတပြင်းပြင်းနဲ့သင်္ခါလူမြင်တဲ့အခါကျတော့မင်းသွားရင်ငါမတူနဲ့နေရမှာတော့လို့ဆိုတော့ဘာနိုင်နေလဲဒါအင်္ဂါလူရှိတဲ့လူတွေပြောတာပါအင်္ဂါလူမရှိတဲ့လူတွေကတော့ဘယ်ဆိုင်ဆိုင်မလို့ပါဘူးဟုတ်လားစဉ်းစားတော့သိနိုင်ရင်သိရတာမင်းသားလို့ကြီးကျယ်မြင့်မြတ်တဲ့ချမ်းသာပိုင်ရှင်တော်မှာအသိဉာဏ်ပေါ်လာလို့နမိတ်လေးပါဘွားကလေးတွေ့လိုက်ပြီဆိုတဲ့အခါထိတ်လန့်တဲ့စိတ်တွေပြိဿရဲ့တောထွက်ဖို့အတွက်မတိုက်တွန်းခဲ့ဘူးလားတိုက်တွန်းခဲ့ပါတိုက်တွန်းလို့ထွက်သွားခဲ့နိုင်တဲ့အတွက်ကြောင့်ကျွတ်တို့ခင်ဗျားတို့အခုကိလေသာကင်းတဲ့တရားတွေဟောကြားလာကြလို့ရနေတာဟုတ်တယ်မို့လားပြီးတော့ထွက်ရတာတွေ့နေတာမနိုင်ဘူးလားဘာလို့ခက်ခဲဟမ်ကြာတိလက်ခံလေးနဲ့ဘုဒ္ဓဝင်ပကြီးကားလေးကြည့်ရင်စိတ်သိထားဖို့မကောင်းဘူးလားကောင်းပါဘူးအမလေးပြိဿရေလိုက်တာလေးကိုတန်လေးတော်လေးနဲ့အသာလေးဖြည့်ပြီးတော့ကြည်လိုက်တဲ့အခါရသမရိယာကသားတော်ရာဟုလာလေးကိုရင်ခွင်နဲ့ထင်းပြီးတော့လွတ်တိုက်နေတာမြင်ရတဲ့အချိန်ဖခင်တယောက်ရဲ့မေတ္တာစိတ်ကြီးဟောဒီရသမရိယာဘိန်းန်းမှာဖတ်ပြီးတော့လွတ်ဆုံးနေတဲ့ရာဟုလာလေးကိုအဖေသိတတ်တာအာရပါရပွေးပွေးမပေးချင်နိုင်ဘူးလားပြီးချင်နိုင်တာဘောပြိဿရေငါကဟောဒီသားလေးကိုတန်ရုံးစင်တော်ရုံးတမြင်တင်းလို့သွားပြီးတော့ဝင်ဝင်ပေးလိုက်ရင်ဟိုဘက်ကမဲတော်များလို့လာရင်ရှင်ပေသွားမှလည်းလို့ငါနဲ့ညာဆွဲထားရင်ငါပဲနဲ့သွားပါမယ်ဟုတ်တယ်မလားသိတတ်တာလေအဲ့ဒီအချင်းကြီးလူနယ်လေးတော်ဆိုပြိတ္တဆိုရင်ညာမင်းဒါကြောင့်အနာကိုမကပ်ဖဲနေတော့မှခက်ခွာခွာနေရာတရားနဲ့နောက်ဆုံးကြည့်ရင်းလေးနဲ့ကြည့်ပြီးခဲနေခဲ့ပြီးတော့မရင်တော်ရင်ဆိုထွက်သွားလိုက်တာသိတတ်တာဘင်းသားရဲ့စွမ်းအားတွေတတိဝေးမြူနိုင်ခဲ့ခြင်းကြောင့်ဒီကနေ့ဒီလောကလုံးမှာဘုရားတဆုအချက်နဲ့ဦးဇင်းတို့တွေပူဇော်ဝင်ရလိုက်တာအဲ့ဒါရှင်တော်မြတ်ဘုရားပြောခဲ့တဲ့စကားနှုတ်ကမထွက်ခဲ့ပေမဲ့လက်တွေ့ကြမလာဘူးလားမရပါဘူးခင်ဗျာမင်းတို့ဘလောင်ပဲချမ်းသာချမ်းသာမင်းတို့ဘလောင်ပဲချမ်းသာအောင်ရှာချမ်းရှာချမ်းငါလည်းပဲရှာခဲ့တယ်ငါလည်းပဲချမ်းသာစီစဉ်ကြောင်းများစွာပိုင်ခဲ့တယ်အဲ့ဒီချမ်းသာစီစဉ်နေတဲ့ကငါမျိုးလို့ပါသွားရင်ငါလည်းပဲသန္တာကဘယ်တော့မှလွတ်နိုင်မှာမဟုတ်ဘူးလို့မင်းတို့ကလည်းသန္တာလေးကဆွဲခေါ်နိုင်မှာမဟုတ်ပါဘူးဒါကြောင့်ရှင်သာရှင်သမီးတို့တဲ့ငါကိုယ်တော်မြတ်တော်မှာအဲ့ဒီသံယောဇဉ်တော်ရိုးတွေကိုခွာနိုင်ခဲ့လို့ခေါရီကိုကြီးကျယ်ချမ်းသာတဲ့ဘဝကိုရခဲ့တာမင်းတို့လည်းဒီလမ်းအတိုင်းလိုက်ဆန်းမှာပြောခဲ့တယ်မတူဘူးလားတူပါရဲ့ဗျာတူတယ်ဒါကြောင့်ဒုပရိသတ်တနေ့လုံးပေါ့လေနေရတဲ့အချိန်ကြီးနေခဲ့တဲ့အချိန်ကြီးထဲမှာတချို့ကနှစ်ဟောင်းကအညစ်ကြီးကိုနှစ်သက်မပါအောင်ဆိုပြီးတော့ကြံရည်နဲ့ဆေးတယ်တဲ့ပြောင်းမှမလားပြောင်းပါဗျာမပြောင်းပါဘူးအဲ့ကြံရည်လောင်းရင်းနဲ့ကိုကိလေသာတုံးလိုက်တက်လိုက်တယ်ဟုတ်လားဟုတ်လားအဲ့တော့ပြိဿရေကြံရင်နဲ့မစင်းနဲ့တရားရည်နဲ့စင်းဟုတ်လားနေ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 လေးရွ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 သွားတယ်ဆိုရင်တော့ကိလေသာအမှုဟာမတတ်တာဘူးလားတတ်ပါပါခင်ဗျာကိုယ့်ကိုယ်တည်းရဲ့တော့စင်စင်ကြီးလောဘတွေအရင်ကတာပြီးတော့ជីវရာជីវရောင်ရှာနေတဲ့ပုံပေါ်ဒီလောဘတွေဒီနေ့ခဏလာပြီးတော့လွတ်လွတ်လပ်လပ်ပေါ်ပါပါလေးနေကြီးဇံပဲလို့အတွေးလေးနဲ့နေကြီးအ
ဲ့ဒီအချိန်ဘယ်လောက်ပြေးတယ်ဘယ်လောက်ချမ်းသာလဲဆိုသိလိမ့်မယ်ဟုတ်လားပြည့်တဲ့လူမပြောနဲ့ကျုပ်အဖြစ်ရောပြောဒီနေ့လေအမှန်တည်းကိုကလုံးဝတရားဟောရင်ဟုတ်လားမလေးများကလည်းမန္တလေးမှာနောက်ဆုံးရပြောအာရပါရဟောဟောပြီးတော့လည်းမပြီးဘူးဗျာသူတို့ဟောတယ်ဒီနိုင်ပြီးတော့ဟောဝန်ဝင်ရလူတွေကလည်းတရားဝင်တာပဲဘုံရရှိဘဝလည်းနာပဲဆက်နှစ်နာရီခွဲတယ်ပြန်လွတ်လို့ဗျာဘုံဘုရားတနေ့ဟောပေးပါမယ်လို့မပြောရင်တပည့်တော်မပြောင်းဘူးဗျာကြာတော့တနေ့ပေါ်ဘူးပြောလို့အားတဲ့ချိန်နာပြီးဟောဖို့ဟောပါမယ်ဆိုမှဆက်နှစ်နာရီခွဲတနာရီမပြောင်းရတာအဲ့တော့အိမ်မယ်လုံးလိုက်တော့ကြီးလိုက်တော့အိမ်တော်လည်းမပြောပြောအိမ်လေးအိမ်လိုက်ရောက်နေတယ်ဘိုးလေးလေးစိတ်က6နာရီခွေးကြီးအရောက်သွားမှမထားရရင်ဒီနေ့တညာလုံးမှာ7နာရီခွဲတော့ပဲအိမ်ခင်ရတာဟုတ်လားသို့တော်ပိတ်တယ်မဟောရင်မယ်နဲ့ကိုတော့ဘာလို့ကြွလာလဲဆိုတော့နေလို့ရရတာပြောပါဘုရားဂျူဒီဂျူဒီလေးဘောင်းနေစကားလုံးဟုတ်လားဒီတောင်ကြီးကလာပါမယ်ဟောပါမယ်လို့ယူထားတဲ့အတွက်ကြောင့်ပြိတဲ့ဘလောင်းပဲပင်မမယ်မှာဘလောင်းပဲစင်းရဲစင်းရဲကိုတောင်ဝရနာကိုလာရတာဆိုတော့တာဂဏီရတောင်လေးခိုင်းပြီးတော့ဟုတ်လားအမေရမေးတယ်ဘာတရားဟောမလဲအခုချိန်အောင်ကဘာပေါ်မှာအလေးဆုံးအရာဘာလဲလို့ပြီးကျုပ်မျက်ခွန်ကြီးအလေးဆုံးပဲမေးတယ်ဟုတ်လားဒီတရားပဲဟောချင်တော့တာဟုတ်လားအဲ့တော့ပြိတဲ့ရပြောလာလုံငန်းတွေကိုမလျှော့ရင်ဒေါသတွေကိုမလျှော့ရင်ဘသူပင်မန်းလဲကိုပင်မန်းတာပဲပြိဿရေဆရာတော်ကြီးတပါပြောမှုတယ်ဟုတ်လားဆရာတော်ကြီးတပါပြောမှုတယ်ဆရာတော်တို့များတို့တတ်တော်ရရဒီနောက်ချုံးစင်ကြောင့်ခေါင်းနဲ့စင်နဲ့ရောက်လာတော့တရားဓမ္မတွေလည်းလဲဟောတော်ကြီးယူဖို့ကောင်းလိုက်တာတပည့်တော်တကယ်ကြီးယူတဲ့ဆရာတော်ဆိုဆရာတော်ကြီးကပြောတယ်မှာလဲဟာကိုယ်တော်နေတော်ရန်မပြောနဲ့အဲ့ဒါလဲဒေါသပဲဟာဟမ်ဟုတ်လားအနာမသာအကပိယဝတ္ထုဝေပုံမှာလောဘတက်ရင်တက်မယ်တရားဟောခြင်းနဲ့စိတ်ပုံမှာလောဘတက်ရင်တက်မယ်လုပ်ငန်းပုံမှာတွေ့တာနဲ့လောဘတက်ရင်တက်တယ်အဲ့ဒီလောဘတစ်ခုကပ်လာပြီဆိုတဲ့ကပူဇနာအေးလားပူပါရဲ့ဗျာပင်မန္တနာသတ်တာပါလားပင်မန္တနာပါဗျာအေးမယုံမရှိနဲ့ဒီကိုယ်တော်ကြည့်ပေါ့ဟုတ်လားအခုပြိုင်အိတ်မလားဆိုရုပ်အနိုင်ဆုံးနေမှာမနေမောနေခွေးအိတ်လို့ရဟုတ်လားသို့တော်ပရိသတ်မရဘူးလေကိုလောဘနဲ့ကိုခံဖို့ဟုတ်လားအဲ့ဒါကလောဘဆိုတာတဏှာကြီးထွက်ရင်တဏှာကြီးသတ်တာနှစ်နာရီသူနဲ့ခွာနိုင်နှစ်နာရီသတ်တာဟုတ်လားအဲ့ဒီကနေနာရီနာရီဒီကနေ၄ရက်၄ရက်ကိုထွက်ခွာလိုက်တယ်ဆိုရင်ဘလောက်သတ်တာလဲဆိုတာကိုတို့ပရိသတ်သိသိချင်းလို့ဒီစိတ်ကြီးကိုဒီထိုင်မထားနဲ့အချိန်ကြီးလေးပြင်လိုက်စမ်းပါဟုတ်လားဥဇုံကရောတိမေတာဝေဥဇုကာရောဝဒေသနာဥပမာဒီခရပေးလိုက်တာသိတဲ့ဘလောက်ကောင်းလဲဆိုရင်နေတိုင်းနေတိုင်းဈေးတွေဖျားတွေကိုကင်သွင်းလို့ဈေးအတက်ဖျားအတက်ကျွမ်းကျင်နေတဲ့ပုံကပြိဿဈေးများဆိုတာမဖြောင့်တန်းလို့ရပါမှာမရပါဘူး။မရဘူးများဆိုတာပြိဿရဖြောင့်တန်းနေအောင်သွားမှာသူ့ရဲ့အသားကြောင်းကဖြောင့်ဖြောင့်တန်းတန်းလို့ဖြစ်နေရတယ်။ဟုတ်လား။ဒါတော့ဈေးများကိုပြုတ်ပြင်းစီစီရင်နေတဲ့ဈေးသမားဟာနံပါတ်၁သူ့ရဲ့ဈေးများမှာအသားကောင်းကောင်းရဖို့ဖြောင့်ဖြောင့်တန်းတန်းဖြစ်ဖို့မလိုအပ်ဘူးလား။မလိုပါဘူး။ဒီဒါကြောင့်တော်ရဲကရလာတဲ့ဘေကသမ္မပမမတိရဲ့စေတာတစ်ချောင်းကိုရပြီဆိုရင်လေးပြင်းနေတဲ့လေးဆင်းနေတဲ့ဒီသမားတယောက်ကနံပါတ်၁ဟောဒီစေတာမှာကတ်နေတဲ့အခွန်ခေါက်ဒီကိုခွာမင်းအခွန်ခေါက်ဆိုတာဒီညာသမားဒီသမားတို့တန်ဖိုးရှိပါမလားရှိပါပါအခွန်ခေါက်ဒီခွာလိုက်ပြီဆိုရင်အထက်ကအသားကြောင်းလေးကထင်းထင်းရှားရှားရမသွားဘူးလားရပါပါဗျာခေါ်ရအသားကြောင်းလေးကပြိတ္တယနေပူတော်လဲဆွေးသွားမယ်မိုးရွာတော်လဲဆွေးသွားမယ်အထာသူမတည့်ရင်ဘိုးကလည်းထောက်အောင်မယ်ဆိုရင်မိမိတို့ချင်းနဲ့ပြားထုတ်တဲ့အခါကြတော့ရနိုင်ပါဦးမလားရနိုင်ပါဘူးဟောနံပါတ်၁အခွန်ခေါက်ဒီခွာကြတဲ့နံပါတ်၂ခေါ်ရစေသားကြောင်းလေးအစီရေးစိတ်ပေးလိုက်မယ်ဒီနံကြီးစိတ်ပေးလိုက်မယ်ဒီစေတက်စီစိတ်ပေးလိုက်မယ်ဆိုတဲ့အခါကြတော့ဘုထိုခြင်းကလည်းကင်းနေနေမှုမိုးရွာတဲ့တန်ကိုလည်းပဲခံနိုင်သွားတယ်တဲ့ဟောနံပါတ်၄အစစ်ကြတော့ဘုမထိုးအောင်စီမသိရဘူးလားသိရပါဘူးနံပါတ်၄အခေါ်ခေါက်ကိုခွာတယ်နံပါတ်၄ဘုမထိုးအောင်စီစဉ်ရတယ်နံပါတ်၃ဘုမထိုးအောင်စီစဉ်ပြီးတဲ့ခေါ်ရင်အသားလေးကိုမိမိလိုချင်တဲ့ဈေးများလေးတစ်ခုရအောင်ကြိုးစားပြီးတော့ပြင်လိုက်မယ်လို့ဆိုတဲ့အခါ
ကောင်းနေတဲ့အသားလေးကိုဖြောင်းဖြောင်းလေးဖြစ်အောင်မိအပူလေးပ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 ြီးတော့ဒိုကျင်တဲ့ပုံစံလေးမသွင်းရဘူးလားသွင်းရပါဗျာသွင်းရပြီပြိဿာရဲ့မိအပူလေးပေးပြီးတော့ဒိုကျင်တဲ့ပုံစံလေးသွင်းလို့ဖြောင်းတန်းနဲ့ညာလေးတစ်ချောင်းဘဝရောက်ပြီးဆိုမှဒိုကျင်တဲ့ပုံစံသွင်းဒီညာရဲ့ထိတ်မှာအစိတ်ဒူးပြီးတော့ပြစ်လိုက်ရင်မိမိပြစ်လိုက်တဲ့သားကောင်းတဲ့သားကောင်းတဲ့ကတစ်ချက်ထိတိုင်းတစ်ချက်သေးတစ်ချက်ထိတိုင်းတစ်ချက်သေးဆိုတော့ပြိဿာရဲ့ညာသမားအတွက်အဆင်ပြေဘူးလားအဆင်ပြေမြာသမားများတဲ့ကြောင့်ကောင်းကောင်းရဖို့ရအဲ့ဒီလိုအဆင့်ဆင့်ကြိုးစားလို့စီရင်ရသလိုပါပဲနေစဉ်နေတိုင်းကားပြအာယုံကာမဂုဏ်တရားရင်းနဲ့ပျော်မွေ့လို့နေကြတယ်အာလုံးသောဒုဒ္ဒကဓမ္မပေါင်းသူတော်ကောင်းနေလည်းပဲရိုင်းနေတဲ့စိတ်ဓာတ်တွေကိလေသာတွေပေးနေတဲ့စိတ်ဆိုးစိတ်ရည်တွေကိုဖြူစင်တဲ့စိတ်သာစိတ်ကောင်းဖြစ်ဖို့ရန်အတွက်နံပါတ်၁ပါတော့ရမလဲဆိုရင်နဲ့သမထဘာဝနာဝိပဿနာဘာဝနာလို့ခေါ်တဲ့ဘာဝနာတရားလက်ကန်ထားပြီးတော့ကိုယ့်ရဲ့အပေါ်ယံပိုင်းမှာကန်နေတဲ့လောဘဒေါသမောဟမာနဖြစ်စေတဲ့ကာယကံဝစီကံမနောကံကိလေသာဖြစ်ကြောင်းဒီကိုခွာချရပါမယ်မှန်ပါဘူးခွာချဖို့မလိုအပ်ဘူးလားမလိုပါဘူးအခွန်အခေါင်းနဲ့တူတဲ့အပေါ်ယံအဲ့ဒီကိလေသာတွေခွာချသွားပြီဆိုမှတို့ပရိသတ်ရဲ့သဒ္ဓါစိတ်ဆိုတဲ့စီလေးဟာစိတ်လေးရတော့ဘူးမှန်ပါပါတရားအားထုတ်တယ်ဆိုတာတရားကိုမယုံကြည်ရင်အားထုတ်လို့ရပါမလားမရပါဘူးခင်ဗျာတရားနာတယ်ဆိုတာတရားကိုမယုံကြည်ရင်နာလို့ရပါမလားမရပါဘူးခင်ဗျာဘယ်ဟုတရားနာနေတာတရားတော်ကိုယုံကြည်လို့နာနေတာတရားတော်ကိုယုံကြည်တာတရားပိုင်ရှင်ရှင်တော်ဘုရားကိုယုံကြည်လို့နာနေတာတရားနာနေတာဘုရားတရားရဲ့အစွန်အမှားကိုခံယူနေတဲ့သံဃာတော်အရှင်မြတ်ကြီးရဲ့ကိုယ်ကိုယုံကြည်လို့နာနေတာတဲ့ယုံကြည်မှုဆိုတာပြိဿာရဲ့သဒ္ဓါတရားပါပဲဒီတော့တို့နှလုံးသားထဲမှာကိနေတဲ့အဲ့ဒီဒေါဘဒေါသမောဟမာနကိနာမိတ္တစတဲ့စိတ်ဆိုးစိတ်ညစ်ကိလေသာစိတ်ယုတ်စိတ်မာနေတဲ့ပြိဿာကြီးမိမိတို့ကပြောင်းအောင်သတ်အောင်ဆေးကြောတော့မယ်ဆိုရင်အပေါ်ယံပိုင်းဖြစ်တဲ့ဟောကာယကဝစီကမနောကအဆိုးတွေကိုပယ်လိုက်တဲ့အခေါ်အခေါက်ကိုပယ်ချခြင်းနဲ့ပြုတာကိုသီလအနေနဲ့သဘောထားလိုက်ရင်နံပါတ်၁သီလပြည့်စုံမှုမလိုအပ်ဘူးလားလိုအပ်ပါရဲ့ခင်ဗျာအခုဒုတိယကပယ်တဲ့သီလပြည့်စုံတာဟောရအမတ်တမပေးလို့တန်းစီရမှာခိုက်နေတယ်ဒုတိယနာပိဿာပေါင်းသူတော်ကောင်းဒီသီလ၅ပါးလေးတော့ပြည့်စုံတယ်ဘုရားပြည့်ပါရဲ့ခင်ဗျာဒီလေသူကအဲ့လိုပိုင်းနေမှကြိုက်တာဟမ်သူတို့ကသစ္စာသစ္စာမကြိုက်တယ်တလုံးတစ်ထွေးမကြိုက်ဘူးအာလုံးတော်ဒုဒ္ဒကရမပေါင်းသူတော်ကောင်းနေငါးချောင်းနဲ့ရှစ်ချောင်းပဲကညာသမီးလို့မိမိပဲနဲ့ပြောမယ်ဒါဆိုရင်ပြိဿငါးပါးသီလတဲ့မြင့်နေလူသားမနတ်သားမနေတော့မစောင့်ရှောက်မထိန်းသိမ်းနိုင်နဲ့ရှစ်ပါးသီလတဲ့တည့်ရလေးများလုံးချုံအောင်ရအောင်ကြိုးစားလိုက်ရင်ပျော်စရာမကောင်းဘူးဟုတ်ပါဘူးအဲ့တရားလေးကလည်းဒုပရိသတ်ကတပတ်မှဥပုံနေနေတရားရှိတာပြင်းအောင်ပြင်းနေတယ်လို့ပြောရင်ပြောမယ်မပြင်းနဲ့ကြံတွင်းကြတော့ဥပုံနေမင်းရဲ့ရှိနေအားရပါမင်းတို့ရုံးပင်းနေမှာလေဟမ်တရားကဆင်းရဲဆိုရင်တော့ရှိတဲ့ဂျုံးကြီးကိုကုန်လိုက်မယ်ဟမ်ဟမ်အဲ့တော့ပြိဿစဉ်းစားတော့ငါးပါးသီလကိုဖြူစင်အောင်စောင့်သိနေတာရှစ်ပါးသီလကိုဖြူစင်အောင်စောင့်သိနေတာကိုယ့်ရဲ့ကာယကဝစီကမှာကန့်ကြီးနေတဲ့ကိလေသာခွန်ခေါက်တွေကိုသီလစောင့်တည်ရင်းနဲ့ပယ်ချနေတာသီလကျင့်သုံးရင်းနဲ့ရှင်းထုတ်နေတာဒီတော့သီလဖြူစင်ပြီဆိုတာနဲ့ကလည်းဝမ်းမြောက်ဝမ်းသာဖြစ်ဖို့မကောင်းဘူးလားကောင်းပါပါဘုရားသို့သောပြိဿရေအဲ့ဒီသီလဖြူစင်သွားပြီးရင်ဒေသဘုရားရဲ့ပฏิပတ်နန်းစဉ်မှာသီလသမာဓိကျင့်ရဟုတ်တယ်မလားပရိယတ်လိုက်ပရိယတိနန်းစဉ်လည်းပြောရင်ဌာနသီလပါဝနာအကျင့်နန်းစဉ်လည်းပြောတော့သီလသမာဓိကျင့်ရသီလဖြူစင်ပြီးနောက်ထပ်ပြိဿရေပါကိုကူရမယ်။သမာဓိကူမယ်။သမာဓိကူပြီဆိုတဲ့အခါကျတော့ဒုတိယနာပြိဿတိခန္ဓာ၅ပါးယုတ်ညံတရားပေါ်မှာမရှုမမတ်ပင်နဲ့သမာဓိရပါပါ။ရပါပါဘုရား။ဘယ်ဟုတော့သမာဓိဆိုတဲ့မရဘူး။ဉာဏ်အဲ့ဒီသမာဓိဆိုတဲ့အစစ်မရဘူးဆိုရင်ဉာဏ်ပေါ်ပါမှာ။ပေါ်ပါ
ါဗျာမပေါ်ဘူးတချို့ကတော့ပြောတာပေါ့ဟာအဲ့လောက်ကြီးပြောမနေပါနဲ့ထိုင်စရာလည်းမလိုပါဘူးမှတ်နေစရာလည်းမလိုပါဘူးသိရင်ပြီးတာပဲသိလို့ရှိရင်ဒါစိတ်လေးဖြူစင်နေလည်းပဲဒါတရားပဲလို့မပြောဘူးလားတရားမှတ်မှလည်းမတရားတာဘုရားတရားပါသို့တော့အဲ့ဒီတရားတော့ကတော့သိတဲ့ရင်သိရင်ပြီးတာပဲဆိုတဲ့အစဉ်ကအမြင့်ဆုံးအစဉ်ရောက်မှသီလတော့ပဲရှိပါလေဟုတ်တယ်မလားသိတယ်ဆိုတာကညံထဲမှာပိုင်ပိုင်ခြားခြားသိတဲ့အသည့်အထိရောက်အောင်သွားရတယ်။ခန္ဓာထဲမှာတွေ့တဲ့ညံကိုရောက်အောင်ရှာရတယ်။ဟုတ်တယ်မလား။ဒါကြောင့်သီလအချင်းတွေဖြူစင်အောင်ကျင့်သုံးပြီးတဲ့အချိန်သမာဓိအချင်းတွေကိုဖြူစင်အောင်ကျင့်လိုက်တဲ့အခါကျတော့သတ္တာတဲ့ယုံကြည်မှုဆိုတဲ့တရားမပါဘဲနဲ့ရပါမလား။ရပါပါလား။ဘုန်းကြီးတွေကတော့ဟောတာပဲကွာသူတို့ကတော့အာနေတော့အာထုတ်ဖို့အာထုတ်တယ်ပြောတာဒီကလူတွေကစားဖို့တော့ဖို့တော့မနေရှာနေရတာလေတချို့ကလည်းပြောတယ်စားဖို့တော့ဖို့မနေရှာနေရတဲ့ပုံကိုယ်တွေနောက်တဲ့နှစ်ပတ်နဲ့စားနိုင်ပါလားဟမ်ရှာလမ်းပါခဲ့ပြိဿရနှစ်တရာအထိစားဖို့ရှာလို့ရတယ်မရပါဘူးဗျာရှာနိုင်ရောစားလို့ရတယ်မရပါဘူးဗျာနှစ်ဘလောက်ဆိုသွားမလဲ50ဆိုအားကြေကြပါအဲ့တော့မလုပ်ပါနဲ့ဟုတ်လားနေပါဦး85 80တော့နေပါဦးဟုတ်လားစဉ်းစားတော့ရှာရင်ရှာရင်လည်းပဲပြည်သွားရတာပြိဿရေစားချိန်ကဘာမှမရှိဘူးအဲ့တော့ပြောလိုက်ရင်ဒီဘာနဲ့စားမလဲဘာနဲ့နေမလဲဘုန်းကြီးကတခါတည်းရှုဖို့မှတ်ဖို့ထိုင်ဖို့ပဲဟောနေတာပဲလေပြောနေတာဟုတ်လားရှုဖို့မှတ်ဖို့ထိုင်ဖို့ကဟောတာဟောရတာပါဟုတ်လားကိုရီးယားကလည်းတွေ့တော့လေကျွတ်တော့ပဲရှုံးတာပါပဲဟုတ်လားအခုကြံတွင်းကကျွတ်ကဆွတောင်းတာလေကိုရီးယားမင်းသားလာတဲ့အချိန်မင်းသမီးလာတဲ့အချိန်ကြီးအမဒီဟောနေတယ်ဒီကွယ်မှာစီလို့ဆူတောင်းနေတာဟုတ်လားဟမ်အခုတော့သုံးတော့မဆုံးဘန္တလေးမှာတရားကြီးတွေတချို့ပြောတယ်အာကိုရောတဲ့ကိုရောတော့ဘုန်းကြီးတွေကကိုရီးယားမင်းသားနဲ့ဖိုက်နိုင်တာကအပြိုင်ဖြစ်လာပြီဟာတရားကြီးဘာဖြစ်လို့လဲအာအိမ်မှာကိုတီဗီနှလုံးလုံးရပြီးနဲ့ကလေးတွေကမင်းသားမင်းသမီးပြီးတပည့်တော်ကဘုန်းကြီးတွေကြည့်လာတယ်ဟုတ်လားသာမဆုံးသွားလို့ဆိုတဲ့ကြီးမိလူပေါ်တာကြီးမဲ့ပြီးတော့ရှိလာပြီဟုတ်လားရခိုးဝေးတွေပါရေးရေးရအောင်ဒါနဲ့ရှင်နေတော့ကောင်းလာပြီဟုတ်လားဒါနဲ့ပေါင်းနေတာလေးပါရေးရှင်းရှင်းလုပ်ကြအောင်ဟုတ်လားဘာဖြစ်လို့လဲတဏှာရလုံးကိုတစ်ကဘာလုံးကြည့်တဲ့အစင်ရောက်လာပြီဒါနည်းနည်းတော့ရှိုးလေးပါထုတ်ထားဟုတ်လားဟမ်ဟမ်အဲ့တော့ပြိဿရေးစဉ်းစားလေတရားဆိုရင်အာမကောင်းဘူးဆိုရင်ဌာနအစင်တော့နေပဲရက်သွားတဲ့သီလကောင်မှကျွတ်တိရောရင်ဖြစ်သွားတဲ့ဘာဝနာဆိုရင်အဝိဇ္ဇာဖြစ်သွားဟုတ်တယ်မလားဒါကြောင့်ဒါနရဲ့သီလရဲ့ဘာဝနာရဲ့အကြောင်းတုံးပြညီညွတ်ဖို့ဆိုရင်နံပါတ်နဲ့ပရိသတ်ရဲ့အသားလေးကိုမိုးမတိုးအောင်စီစဉ်ရသလိုပါပဲသီလကောင်းမှုပြည့်စုံနေတဲ့ဒုရဂဓမ္မပေါင်းသူတော်ကောင်းတို့ရဲ့ယုတ်တရားတန်တရားစိတ်တဲ့အကောင်းလေးတွေကိုယုံကြည်မှုဆိုတဲ့သဒ္ဓါတရားစီလေးစီပေးလိုက်စမ်းပါစီလေးသိမ့်တာလိုက်တဲ့အခါတရားရဲ့အပေါ်မှာယုံကြည်တဲ့သဒ္ဓါတရားတွေပေါ်လာမယ်တရားရဲ့အပေါ်မှာယုံကြည်တဲ့သဒ္ဓါတရားတွေပေါ်လာတော့တရားကြီးနာကြားတရားကြီးရှုပွားတဲ့အခြင်းကိုရောက်လာနိုင်မယ်ဟုတ်တယ်မဟုတ်တယ်မလားတရားဟာပြိတ္တရဲ့အပူလားအေးလားအေးပါပါတရားနာလို့ပူရတာရှိတာရှိပါဘူးဗျာသိကြပါလားသိကြပါရဲ့ဗျာကျုပ်မပြောဘူးလို့တော့နေတာမအောင်နိုင်တော့ပြောမယ်ဟုတ်လားအော်ပြောမယ်ဆိုတော့ဟိုဘုန်းကြီးတစ်ပါးပါဟုတ်လားတော့ပေါ်ပြောနေရအတွေ့အမှုဆရာတော်ဘုရားစိတ်မကောင်းနေတာဘုရားကပြုတ်နေတာလားဖြတ်နေတာလားဆိုရင်တရားပြိဿပင်မဟုတ်ရဲ့ရှုဖို့မဘယ်မှာမအောင်ခင်နေတာတကယ်သာသနာမှာပြုတ်ပြင်ရမယ်အကြောင်းကြီးဥစဉ်တို့နာညောင်းမှားနေတာတွေကိုဥစဉ်တို့ကတခါတည်းလက်ကိုွယ်တဲ့လူတွေကအမုန်းခံဘိုးတော်ကိုွယ်တဲ့လူတွေကမုန်းမစီဆိုပြီးအမုန်းခံပြီးတော့ပြောခေါ်ရတဲ့တရားဟုတ်လားမှန်ပါပါအဲ့ဒါဟာကိုနာပြီးဘယ်လိုကောက်ချက်ချလဲမသိဘူးဒီကိုတော့သူ့ရွယ်ခေါ်တယ်ဆိုပြီးတော့ကျုပ်ကတော့ပုံမှန်နဲ့တရားမခေါ်ရဘူးဟာပြုတ်နေတာလားဖြတ်နေတာလားဆိုတာဟာရွှေဘုံမွေခေါ်တော့လူတွေကကြိုက်လိုက်တာဒေါပေါ်ဟောကမှဒီဘုန်းကြီးကဘယ်နဲ့ဖြစ်တာပါလဲဟုတ်လားဒါဥစဉ်အမှန်တမ်းပြောတာပါပုဂ္ဂိုလ်ကြီးကမုန်းလို့မဟုတ်ဘူးအံ့ဩတာပြောတာဟုတ်လားတရားဟာအေးအောင်ဟောနေပြီပြိဿကခံယူတတ်တဲ့လူကကိုလိုရင်ကိုဆွဲတွေ့အေးရတာအေးပါပါဘုရားသို့တော့တရားကမအေးတာကနှလုံးသားကမအေးဘူးနှလုံးသားထဲမှာဓက္ခံမကောင်းရင်တော့ဖျားခေါ်တဲ့တရားတော်မှာဒီဝဓက္ခံမကောင်းဘူးလို့ပြောသေးတာဟုတ်တယ်မလားဟုတ်ပါပါ
ဲ့တော့ဘုရားတော်ဒီဝတ္ထကမကောင်းဘူးပြောရင်မေဇိမာခေါင်းကြီးကိုတော့ပြောမှာပေါ့ပြောပါစီစိတ်ထဲမှာမကောင်းတာတခုပဲရှိဩတရားကိုတရားအတိုင်းဟောတာတော့မကောင်းဘူးပြောရင်တော့အဟောစရာပဲဟုတ်လားဒီနေ့မှကြားခဲ့တာပါမန္တလေးကပြန်လာဟုတ်လားအဲ့တော့ပြောရတာကသိလိုက်တရားရဲ့သဘာဝကတရားဆိုတဲ့ကအီဗီသာပါဟုတ်လားဤတဲ့တရားကိုနာကြားတဲ့နားထဲမှာဖြစ်ပြီးရင်ဟောဒီနှလုံးသားထဲမှာလက်တွေ့ရှင်ပွားလိုက်ကြည်စားမှပြိတ္တအေးမလားပူမလားအေးပါဗျာအေးပါလေတရားစစ်တရားမှာအပူမရှိဘူးပြိတ္တအေးကိုအေးဟုတ်လားခံယူတဲ့လူရဲ့နှလုံးသားကယောနိတော်မနတိကာရနှလုံးသွင်းကောင်းကောင်းလေးနဲ့ခံယူပြီးတော့ဟာဒီတရားလေးကနာကြားရတာကောင်းလိုက်တာဒါလေးကပြုပြင်စရာလေဒါလေးကနိုင်နာစရာလေဒါလေးကလက်တွေ့ကျင့်သုံးရပဲလို့များအခမ်းယူချက်ကောင်းကောင်းလေးနဲ့လက်တွေ့ကျင့်သုံးလိုက်ရင်ကိုယ့်အတွက်လည်းအေးချမ်းတယ်လို့သာသနာကြီးအတွက်ရောတန့်ရှင်းတာလည်းဖြစ်မှာပါဘူး။ဟုတ်ပါပါဗျာ။ဒီဒါကြောင့်အေးချမ်းတဲ့တရားအစဉ်ကိုရဖို့ရန်အတွက်မိမိတို့ရဲ့နှလုံးသားထဲမှာပြိဋ္ဌာန်ရင်ယုံကြည်မှုဆိုတဲ့သရတရားတွေထည့်ထားဖို့လိုပါတယ်။မလိုဘူးလား။ဟုတ်ပါပါဗျာ။ကြိုးလေဟုတ်လားလေးသမားသည်မိမိရဲ့လေးကိုထွင်းမဲ့ထုလုံးမဲ့တစ္စာကိုဘုမတော်ကိုရအတွက်စီစဉ်ပေးရသလိုပါပဲသူတော်ကောင်းတယောက်သည်လည်းမိမိရဲ့ယုတ်တရားနံတရားကိုဝိပဿနာတရားရှုဝါဖို့ရအတွက်တရားဆိုတဲ့စီကလေးနဲ့စိတ်လေးမှာမကောင်းတဲ့စိတ်ဓာတ်ဒီမကောင်းတဲ့အတွေ့အခေါ်တွေမှားရွေးတဲ့အတွေ့အခေါ်တွေကင်းဝေးလိမ့်မယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အာဘာလဲကွာလွန်ခဲ့တဲ့2500တော့ဟောခဲ့တဲ့တရားဒီဘုန်းကြီးတွေကရှောက်တော့ဒါကိုသူတွေကယုံပြီးတော့လက်တွေ့ချင်းဘာဖြစ်လာမှလဲလို့ပြောပြီးဆိုတဲ့ကပြိဿသူ့နှလုံးထဲမှာပိုးထိုးမခံရဘူးလားပိုးထိုးခံရတယ်ဗဒာသိအရေးကြီးတယ်နော်ဗဒာမရှိရင်ပြိဿအဲ့ဒီတရားနာမနေနဲ့ဘာမှဖြစ်မလာဘူးအထုံးမနေနဲ့ဘာမှဖြစ်မလာဘူးမဖြစ်လို့သူ့တရားမှဓက်ခံမကောင်းဘူးဟုတ်တယ်မလားဒါဆိုရင်စီစဉ်ပြီးတဲ့ဟောဒီအသာလေးကစီဝသွားတဲ့အခါလိုချင်တဲ့ဖြောင်းတန်းတဲ့သစ္စာလေးတစ်ချောင်းရဖို့ရန်ဖြစ်ပေါ်ရန်အတွက်မိကလေးကင်အပူပေးပြီးတော့လိုရာပုံစံလေးသွင်းလို့ရသွားသလိုပါပဲခေါင်းကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံတွေကိုပြိတ္တရင်အပူလေးပေးလိုက်သလိုပဲအကောင်လေးတွေနဲ့ပြုပြင်လိုက်ပြီဆိုတာနဲ့ဌာနသီလသမာဓိပညာအတွက်လမ်းကြောင်းသုံးမျိုးဟာစုံမသွားဘူးလားစုံပါပါခင်ဗျာကာယကံအကောင်လေးသမထဘာဝနာဝိပဿနာဘာဝနာနဲ့ပေးလိုက်သမာဝစီကံအကောင်လေးမနောကံအကောင်လေးသမထဘာဝနာဝိပဿနာဘာဝနာမိအပူလေးနဲ့ကျင်ပေးလိုက်သမာတဲ့ကာယကံဝစီကံမနောကံလေးကောင်းတယ်သမထဘာဝနာဝိပဿနာဘာဝနာနဲ့ပွားတယ်ဆိုတော့ဟောဒီမြားလေးဖြောင်းသွားသလိုပဲဟောဒီစိတ်တည်းလေးလည်းဖြူစင်သန့်ရှင်းတဲ့အဆင့်ကိုရောက်လာပါပြီဖြူစင်သန့်ရှင်းတဲ့စိတ်ပိုင်ရှင်ဖြစ်လို့သမထလမ်းကြောင်းဝိပဿနာလမ်းကြောင်းကိုရောက်သွားပြီဆိုရင်နောက်ဆုံးအဆင့်ကပြိတ္တရည်မြားထိတ်မှာအဆင့်တင်လိုရာပြစ်ချက်ကိုရအောင်ပြစ်ထိအောင်ပြစ်ပြီဆိုရင်အဲ့ဒီသားကမကြနိုင်ဘူးလားကြနိုင်ပါလေခင်ဗျဟောအခုပြိတ္တမြားထိတ်ကိုအဆင့်တင်တော့မယ်အဆင့်ကလေးတင်တော့ဘာနဲ့တင်မလဲဟောဤခန္ဓာကိုယ်ဤအကုန်ဝေယျဖြစ်တိုင်းဖြစ်တိုင်းမှာသိအောင်မှတ်နေတဲ့ကာယ ानु ပသနာသတိပဋ္ဌာန်ဝေဒနာပူရာအိယနာရာကျင်နာကိုက်တာခေတာတွေကိုသိအောင်မပီးလေးတဲ့ဝေဒနာ ानु ပသနာသတိပဋ္ဌာန်စိတ်တွေတွေးတာကျင်နာစဉ်းစားတာစိတ်ကူးရင်နာပြင်းပြင်းတွဲတွဲနဲ့အိတ်ရှင်နာတွေဖြစ်နေရင်ပြိတ္တသိအောင်မပီးလေးတာကစိတ်တာ ानु ပသနာသတိပဋ္ဌာန်သဘာဝတရားတွေကိုသဘာဝတိုင်းအတ္တအတိုင်းရှိအောင်သိအောင်မှနေတာကဓမ္မနုပသနာသတိပဋ္ဌာန်ပရိသေကာယကဝစီကမနောကနေကောင်းလို့သီလတွေဖြူစင်းသမာဓိတွေတည်ငြိမ်လာတဲ့ဟောဒီသိရဲ့အပေါ်မှာသတိပဋ္ဌာန်တရားလေးပါအစိတ်ကလေးတွေများတင်ပေးနိုင်ရင်ယုတ်တရားနာတရားရဲ့အဖြစ်အပျက်အကြောင်းအကျိုးတွေကိုမပြတ်မလတ်တဲ့လက်စပ်သိပြီးလို့လာပါလိမ့်မယ်တဲ့ဒါကြောင့်ဒုပရိသတ်အဲ့ဒီအစဉ်လေးအချိန်များရောက်အောင်သွားနိုင်တနေ့လုံးကြီးမားစွာလွန်ကျူးခဲ့တဲ့ကိလေသာစိတ်ဆိုးစိတ်ညစ်တွေဟာများရလားနည်းမသွားဘူးလားနည်းပါပါခင်ဗျာနည်းရလားရော့မသွားဘူးလားရော့ပါပါခင်ဗျာ
ရော့သွားပြီဆိုရင်ပြိဿသတ္တမလားပင်မမလားသတ္တပါဘုရားသတ္တတယ်ဒါကြောင့်လာမေပကြံတွင်လာမေဆေးရစခန်းဒီမှာကိုသွားလို့ရတဲ့ရိတ်ကံကိုအတွက်နေရာရှိတဲ့နေရာရောက်အောင်သွားပြီးတော့အချင်းချင်းလေးပြန်လိုက်စမ်းပါဟုတ်လားဘာကြောင့်ဦးဇင်းတို့ဒီတရားခေါ်ရတာလဲဆိုရင်ဝိပဿနာရဲ့ချမ်းသာဆိုတာကကိုယ်တိုင်အားထုတ်ဖို့ပြိဿရသူများကိုပြောရတာလဲအရသာသိရှိရသူများကိုပေးရတဲ့ပေးမှုတွေမှာလို့အကောင်းဆုံးပေးဝေမှုဟာဝိပဿနာကြောင့်ရလာတဲ့ပေးချမ်းမှုဖြစ်တယ်ဟုတ်လားဒါကြောင့်အချင်းကြီးလေးပြင်လိုက်ဖို့ပဲဦးဇင်းကတော့ဒီညာဟောမှာဘာဖြစ်လို့လဲဆိုတော့ကျုပ်ကဒီညာကဆွမ်းဖုံးမေးနေရတာအဘစီဒီတိုင်းတော့ပုံမိတ်နေရတော့ဌာနအကြောင်းဟောရင်လည်းကျုပ်တရားကြီးတွေဓမ္မအကြီးတွေကျုပ်ကသိပြီးသားသီလအကြောင်းလည်းပဲသိပြီးသားဖြစ်တဲ့အတွက်ဘာဝနာကိုအာထုတ်ဖြစ်အောင်အာထုတ်ဖို့ကိုခေါ်ဖို့ခေါ်ရမှာဟုတ်လားဟောဒီတရားတွေကိုပရိသနာရပြီးတဲ့အချိန်ကိုကိုယ်ကိုစဉ်းစားကြည့်ဇမ္မာငါဒီအချိန်လေးတော့ရှိနေသေးတယ်အချိန်လေးတန်ဖို့ရှိရှိနဲ့ပြင်နေတဲ့ပုံကိုဖြစ်ပြီလားကဲပြိဿဌာနနေဒီတိုင်းမပြည့်ဘူးလားပြည့်ပါပါဘုရားသီလနေဒီတိုင်းမဆောက်တည်ဘူးလားဆောက်ပါပါဘုရားဘာဝနာတရားနေဒီတိုင်းမပွားဘူးလားပွားပါပါဘုရားပွားတယ်သို့တော်ပြိဿရေပွားတယ်ဆိုတာကစွန်းစွန်းတမန်အချင်းပြေးပြီးတော့ပွားနေတာလားနေ့စဉ်နေ့တိုင်းခဏလေးပဲအချင်းပြေးပြီးတော့ပွားနေတာဆောက်ပါပါဘုရားခဏလေးအချင်းပြေးနည်းနည်းလေးပဲရမှာအများကြီးအချင်းပြေးတော့မများရပါဘူးဘုရားအများကြီးရမှာဒီတရားဥစဉ်ဟောနေတဲ့တရားဟောဘူးပြိဿကဘသူဟောတဲ့တရားလဲမိဂိယဘုံတော်ချုပ်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကဟောဒီတရားဒေသနာကိုအရှင်မိဂိယမထေရကအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့တရားတော်ပါမိဂိယမထေနဲ့ယေဆွာဘုရားနဲ့ဘာကြောင့်ဒီတရားကိုအကြောင်းပြုခဲ့ရလဲဆိုရင်ရှင်တော်မြတ်ဘုရားနဲ့မိဂိယနဲ့ကိမိကာလာယနာဆိုတဲ့တောင်တန်းလေးမှာအတူတူသတင်းသုံးလို့လေဟုတ်လားအဲ့ဒီတောင်တန်းလေးမှာအတူတူသတင်းသုံးနေတော့အရှင်မိဂိယမထေရကမြတ်စွာဘုရားရဲ့အလို့အကျွေးရာမြတ်စွာဘုရားနဲ့ဆင်းတဲ့နှစ်ပါးပဲရှိပြိဿယဘယ်နှစ်ပါးရှိလဲနှစ်ပါးပဲရှိနှစ်ပါးပဲရှိတယ်အဲ့ဒီတောင်တန်းလေးမှာမြတ်စွာဘုရားနဲ့မိဂိယနှစ်ပါးလည်းရှိတဲ့တောင်တန်းလေးမှာရှင်တော်မြတ်ဘုရားဆွမ်းဖုံးပေးရန်အတွက်မနီးမဝေးကသန္တုခာမဆိုတဲ့ရွာလေးကိုသွားပြီးတော့အရှင်မိဂိယကဆွမ်းခံကြွရတယ်။ဆွမ်းခံကြွပြီးလို့ရှိရင်ပြိဿကြီးရလာတဲ့ဆွမ်းလေးကိုအချိန်ပြီးတဲ့အခါလည်းပဲပြီးတယ်။မမြင်လည်းပဲအဲ့ဒီနန္ဒီကတောအုပ်လေးမှာပဲဆွမ်းလေးဖုံးပေးပြီးတော့ဆွမ်းဖုံးပေးပြီးတဲ့အချိန်ရောက်တယ်အဲ့ဒီမှာအရှင်မိဂိယမထေရအလကားကလေးဈေးညံလေးကြွားပြီးတော့ရှောက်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 ဟုတ်လားဈေးညံကြွားတဲ့အခါကျတော့မိဂိယရဲ့စိတ်ထဲမှာကသူကအပြင်းပြင်းအနေနဲ့ပဲရှောက်နေတာခန္ဓာကမှစဉ်ညို့နေတဲ့တောအုပ်ဒီကလည်းအများကြီးသေရဥယျာဉ်ကြီးတွေကလည်းရှိတော့မိဂိယမထေရကကြည့်ပြီးတော့ဟွာဒီတော့အင်းချမ်းသာရတဲ့ရှုမောပွေကောင်းတဲ့တောတောင်သားလေးကဒီသေရဥယျာဉ်ကြီးရဲ့ငါသွားပြီးတော့တရားနဲ့မှအားထုတ်ရရင်တော့ဘာအတွက်တရားလေးမြန်မြန်တွေ့နိုင်မယ်တဲ့။ကာယဝေကောင်းလိုက်တာ၊ကြည်နူးဖို့ကောင်းလိုက်တာဆိုတဲ့စိတ်အစဉ်ဟာအရှင်မေကြီးကမထင်ရဘူး။နေတိုင်းနေတိုင်းခံစားနေရတယ်။ဟုတ်လား။ပြောကြတာဒီနေရာလေးမှာနည်းနည်းလေးပြောကြည့်လို့ပြိဿကြီးယောဂီတော်တော်များများကတရားအားထုတ်ခြင်းဘယ်လိုပဲနေရနေရဆိုပြီးတော့သွားကြည့်တဲ့ယောဂီရှိသလား။ရှိပါဗျာ။ဟမ်။အဲ့ဒီအကြောင်းကအချိန်ကောင်းလား။ဘာလို့ဆွဲရစီတည်လာလဲလူပြက်လာဟုတ်လားခုချိန်ကျရင်စုံစမ်းနေရလားခဲ့နေနေလို့သွားရင်လူလဲဆိုင်မယ်ဒုတစ်ခွက်တစ်ခါကောင်းရမယ်လေဟုတ်လားပါအောင်ပါဟုတ်လားဟဲ့ဟောဒီမှာအရှင်မေကြီးကဖြစ်နေပုံပြောတာဘာသူယောဂီတွေမပြောသေးပါဟုတ်လားတခါလေသူဇင်းညံကြွားပြီးဘိုက်ကလေးလေးလေးနဲ့ဇင်းညံကြွားဒီနေရာမှာတရားအားထုတ်ဖို့တဲ့သူကလေခိုးကတွုံညွညွစိမ့်စိမ့်လေးကိုသွားပြီးတော့ငါဒီအဲ့ဒီတရားဥယျာဉ်တွုံညွညွစိမ့်စိမ့်လေးမှာသွားပြီးတော့တရားအားထုတ်ရရင်ကောင်းမယ်တော်ကလေးကလည်းตายาไล่ตาชุเจนตะเวกองไล่ตางะเสยอเซลีจีจีเลเลยะเดซวยซวนกองกองนี่คงไม่ปี้ดออัธุไล่ยะเย
စကြရေကပြိတဲ့ချမ်းသာကိုညှော်နေတာဒါဆင်းရဲကိုညှော်နေတာချမ်းသာမပြောတာချမ်းသာကိုညှော်နေတာအခုတရားအထုတ်ဖို့တော့တိုက်တွန်းပြီးပြီစိတ်သာရွေးဖို့လည်းပြောရအောင်မယ်ပြိတဲ့စိတ်သာဆိုလို့ချင်းတော်တော်များများကခုနကပြောတဲ့အချက်လေးတွေပါရင်ကိုကြံကြိုးလားဟမ်ဘူတိုင်းလေးအခန်းလေးလေဟုတ်လားတကယ်ချင်းဒီငါရောက်တဲ့ဘယ်နည်းပြလေးရမယ်ဆိုရင်နဲ့အားထုတ်ချင်လိုက်တာဘုံဘုံရင်အေးရလို့ဝမ်းနေစရာလဲကြုတ်တော့မှပိုတိုင်းထိုင်စရာမရှိသေးဘူးနော်ဟမ်အဲ့တော့ပြိတဲ့ပြောရင်တော့တရားအားထုတ်တယ်ဆိုတာဘယ်နည်းလောက်ပဲကြာတယ်တကယ်မှဦးသိန်းကျောင်းသူယောဂီတွေဘလုံးမသိသိလို့မရလို့စင်းမပြီးတဲ့လူတွေကလည်းယင်းကြီးကဘုံဘုံလာမှာပဲဟုတ်လားဟိုတော့ပြန်လာမှာပဲညာတော့စင်းရုံမကဲတော့လာလက်လာဟိအရင်လာတဲ့လူနေရာပြီးမလာတဲ့လူမရှိပြန်ရပြီတော့ငါလည်းမတတ်နိုင်တော့ဘူးဟုတ်လားအဲ့တော့ပြိတ္တကြီးလာမှာပဲဆိုတာလေးကြီးပဲအခုချိန်ကလာမှာပဲညာမှာပဲပြိတ္တလာမှာဟုတ်လားအောင်မင်းအကျိုးနည်းတရက်ကုန်သွားတဲ့အခါကျတော့ဘုံဘုံဘလုံးမမခံနိုင်ဘူးဟုတ်လားဒေါ်လူနေစီနေလုံးပါအောင်ဟုတ်လားဘာစီစီလုံးပါအောင်လေတရက်ခံရသေးတယ်ယူရိုပီယန်ကခုနှစ်သက်လောက်ပုံနေပြန်ဟမ်အဲ့တော့ပြိတ္တကြီးလာမှာပဲဆိုတာကအခုစခန်းမရောက်ခင်လာမှာပဲအတန်ကြားနေတာတရားအကျိုးလေးဟာလားဓမ္မဝင်အကြနဲ့နှင်းတော့ကုန်ပြီဆိုလို့ရှိရင်သူတို့အခန်းထဲမှာဝင်သွားလို့ရှိရင်ဟိုဆေးကုတော်နဲ့ဝင်သွားကြတာဟုတ်ပြီဟမ်အဲ့တော့ပြောချင်တာကပြိတ္တကြီးတရားအားထုတ်မယ်ဆိုရင်လည်းအဲ့ဒါဒီအပေါ်ကြီးကိုအများကြီးမလျော်လင့်နဲ့ဟုတ်လားအများကြီးမလျော်လင့်နဲ့တော်လည်းမတရားအားထုတ်ကြတဲ့ယဟန်တော်မတင်ပြကြီးတွေသူတော်ကောင်းကြီးဆောင်မှာရတဲ့စွန်လေးကိုအမိပြုပြီးတော့အရှင်ပြည်သူတို့သစ်ပင်အောင်မှာအားထုတ်လို့တရားတွေ့ခဲ့လေတာငါတို့လိုချမ်းမြတ်သာသာနဲ့သူများချက်ပြီးသားအရှင်သင်ဈေးဝယ်စရာလည်းမလိုလက်စည်းစရာတော့မလိုသုခင်လေးနဲ့စားပြီးတော့အချိန်တန်ဘုန်းကြီးမသိအောင်ခိုးအိမ်လိုတော့ရနေတာအဲ့ဒါကိုပဲပြိတ္တအားထုတ်ဖို့ကိုမင်းကိုတိုက်တွန်းနေရဟုတ်လားအဲ့တော့အိမ်မှာဆိုရင်ကမိုးလင်းတာနဲ့ဈေးမသွားရဘူးလားသွားပါပါဗျာတရားအားထုတ်တဲ့ယောဂီတွေကျုပ်เจ้าမှာဆိုပြိတ္တဈေးသွားဖို့နေနေတာသူတို့ချော့ပြီးဒီတချင်းလေးထိုင်နေအောင်နော်ဒီချင်းလေးစိတ်ကြည်နေတာဟာတရားတွေတွေ့နေတဲ့ထိုင်အောင်ချော့ရတယ်ဗျာဘုန်းကြီးကပြင်းပွားဆင်းဟုတ်လားချောင်းဒီဘက်ကချောင်းဒီဘက်ကချောင်းဘုန်းကြီးကနောက်ကချောင်းနေမှာမယုံတာရစီမဘုန်းကြီးသွားရင်မလိုဘူးချောင်းချောင်းပြီးတော့မလိုဘူးဗျာလဲဟုတ်လားပြန်လောင်းပြန်လောင်းခိုင်းရင်လေးပင်လေးနဲ့အောင်မဲ့ဆိုးတော့မဆိုးဘူးဟန်တော့ကောင်းတယ်သူနဲ့ကိုနဲ့မျက်နှာချင်းဆိုလို့ဆရာတော်တွေ့သွားပြီဆိုတော့မှလေကိုလေးသူကြီးရှားပြီးတော့ဘယ်လိုမှမခံနိုင်တော့သူအောက်ဆရာတော်ပဲပုံစံနဲ့ဗိုက်ကလေးလေးထားတော့ဘုန်းကြီးမှာပြောရအောင်ဟုတ်လားဩတော်လိုက်တာဆိုတာမျိုးလေးရှိဘူးပါလေဟုတ်လားအဲ့တော့တရားအားထုတ်မယ်ဆိုရင်လည်းအဲ့ဒီအပူမျော်လေးချက်လေးဟုတ်လား discount တွေသိပြီးတော့မထားနဲ့မပြောနဲ့ဟုတ်လားရွရွချုံချုံပေါ့တစ်နှစ်လုံးနေခဲ့တဲ့365ရက်မှာဟာဒီ9ရက်လျှော့လိုက်ရက်ပေါင်း360မှာပါနေလိုက်တဲ့ဟာအခုဆိုတော့ကျုပ်ကမပြောပါဘူးဟုတ်လားဘာတွေလဲပြောခဲ့ကိလေသာဟုတ်လားခုနှစ်နာရီတက္ကမပြောရပြန်တယ်ခုနှစ်နာရီခွဲနောက်ကြတော့ပြောရပြန်တယ်တက္ကမကြီးကပြောတဲ့အချိန်ပြီးသွားတော့တက္ကမကြီးလေးကလည်းစနေတနင်္ဂနွေရောက်တော့ဘုံနိုင်ကျင်းလို့ပြောရပြန်တယ်ပြောလိုက်ကြတာအမလီအတိုင်ဖောက်ကိုညီလို့ဟုတ်လားအဲ့ဒီကနေတက္ကမလည်းပြိဿညပြောပြီးတော့နေရောက်တော့ဘုံနေတဲ့အခါညနေပိုင်းရောက်တဲ့အခါကျတော့တက္ကမကြီးကတက္ကမကြီးလေးကနှလုံးသုံးလုံးနဲ့ပြောတယ်ရာကြီးလေးကြတော့တလုံးလေးနဲ့ပြောတယ်ဟုတ်ပြောလာလိုက်တာတစ်နှစ်လုံးရပေါင်း360တော်ပြီပေါ့ဒီ9ရက်လေးတော့အဲ့ဒါလေးခဏချက်ဆန်းလိုက်အောင်လေဟုတ်တယ်မလား discount နေမတောင်းဘူးလားဒီစကောင်ကန့်နေလာတာတခါလေလာကြရအောင်လားအဲ့ဒီမှာနေဒီနေ့ကတော့ကျုပ်ကစောင့်မစောင့်ပါကျောင်းရုံရိတ်တာဖွင့်တဲ့နေ့ကျောင်းပေါက်ကနေပါလာပါများချင်းအကုန်စစ်တွေ့သမျှစားကြရမှာအကုန်သိဟုတ်လားပြီးရတယ်ဓာတိမှန်ထားပြီးတော့စတုံးဆိုင်ပေါ်ဟမ်ယောဂီတိပစ္စည်းများဆိုပြီးဟုတ်လားလာလိုက်ကြတာအချင်းချင်းနေအိတ်ကြီးအိတ်ငယ်နဲ့နေနာမကငါးရက်သူတို့ကြည့်ငါးကျောင်းနေပြီးရွှေ့လာကြတာတော့ဒီမှာအသာစောင့်ကြည့်နေတယ်မစရင်အချင်းချင်းတော့မကောင်းဘူးဟိငါပြန်နေရာလူဆောင်ကြည့်နေရတာဒါလိုက်တာအင်ကြီးအင်ငယ်ပြီးတော့ပြိတ္တရေမုံမောလေအကြီးအသေးတချို့ကအော်ရာပါတာနေတယ်အမအစီသားချက်ကောင်းနေကြော်ခဲကျမလည်းဒုက္ခမဲ့ဒုက္ခဟုတ်လားကျမငါချောင်းဖူးမဲ့ဒုက္ခဟုတ်လားမနေ့ကလေပြိတ္တစားပြီးအမေသူတို့မှတော်တော်အမှတ်နဲ့စားပြီးတော့နည်းနည်းလေးပဲရောက်ရင်းတဲ့ပုံစံနဲ့သစုံလေးနှစုံလေးကဘယ်ဟုတ်လဲအခန်းထဲလာကျတော့ခိုးတုတ်နေကြတာဟုတ်လားစူပေါင်းပြီးတော့ဟုတ်လား
အဲ့ဒါအဲ့တော့ပြိတ္တအဲ့ဒါမျိုးတွေကိုမျောနေမလားနဲ့ဟုတ်လားအစိုးရကဒီစိတ်တွေဖယ်တာရွတ်ရွတ်ချွတ်ချွတ်အားထုတ်ဖို့စဉ်းစားတာဟုတ်တယ်မလားတရားစခန်းတော့မသွားဘူးလားသွားပါရဲ့ဗျာသဒ္ဓတရားအားနဲ့တရားတွေ့ပါမလားသိပါပါဗျာအားတွေ့တယ်အာတွေ့တယ်တော့ဘုရားကိုသိဟမ်ဒါကြောင့်မိမိရဲ့ယုံတရားနဲ့တရားကိုရှုပ်ွားဝရတော့ရိတ်သာတွေကလည်းအစဉ်သင့်ရှိနေပါလေမိမိစွမ်းနိုင်တဲ့ဤသနစ်တွေနဲ့မိမိပြေးနိုင်တဲ့နေရာလေးမှာသွားပြီးတော့ကြိုးစားလို့အထုပ်ပါတဲ့ဟောဒီမှာအရှင်မေကြီးရမတိဖြစ်နေပုံကဆွမ်းကပြန်တိုင်းပြန်တိုင်းဆွမ်းလေးဖုံးပြီးဒီနေရာမှာဈဉ္ဉံလေးကြွားပြီးတော့ခန္ဓာနာကစိတ်ညှို့နေတဲ့တောအုပ်လေးကြည့်ပြီးတော့အရှင်ကြီးအရှင်မေကြီးရမထေရသဘောတွေကြားပြီးတော့တာယာလိုက်တဲ့တောအုပ်လေးကတွားပြီးတော့တရားအထုဥမပဲဆိုတဲ့ကတာယာနေတာဟာပြိတ္တရဲ့ကိလေသာပါလားကပါ့ပါပါဘုရားတွားတယ်ကတွားပြီဆိုတဲ့ကကိလေသာကဘုံတွေနေဟာလားအဲ့တော့အကြောင်းရောက်တော့မြတ်စွာဘုရားကိုဆွမ်းတယ်အရှင်ဘုရားတတိယဒီသံဒုက္ခမယောဂနေသွမ်းကပြန်ကြွလာတဲ့အချိန်တိုင်းမှာစိတ်ညိုညိုနဲ့တောတရတော်လေးကိုအမြဲတမ်းတွေ့ကြရပါလေမြတ်စွာဘုရားတတိယဒီအဲ့ဒီတရတော်လေးမှတဘာဒီတွားပြီးတော့တရားဓမ္မအထုလိုပါလေတတိယကိုခွင့်ပြုတော်မူပါမြတ်စွာဘုရားဒီရှင်တော်မြတ်ဘုရားရဲ့ဌာမောက်မှာတွားပြီးတော့တရားဓမ္မတဘာဒီအထုခွင့်ပြုဖို့ရန်အတွက်ခွင့်တော်ပြမြတ်စွာဘုရားကသိနေပြီဟဲ့မိဂီယာဒီတော်လုံးမှာငါ့ကိုလှုပ်ကြွေးတဲ့ယဟန်ဆိုလို့မင်းတပါးပဲရှိနေတယ်ဒီတော့နောက်ထပ်ပြုစုလှုပ်ကြွေးမဲ့ယဟန်တပါးမလာခင်တော့မင်းခဏလေးသိခံပြီးတော့ငါ့ကိုလှုပ်ကြွေးပြီးနေပါဦးကွာယဟန်တပါးနောက်ထပ်ရောက်လာရင်မင်းသွားရင်လည်းအဲ့ဒီတော်လေးသွားနိုင်ပါတယ်ဆိုတော့အရှင်မိဂီယာရဲ့စိတ်အစဉ်ကခိလေသာကြီးတွန်းမိုးနေတယ်တာယာရှုမောဝေကောင်းတဲ့ဒီတော်လေးကိုသူရောက်အောင်သွားခြင်းဖြစ်ပြီဆိုတော့မြတ်စွာဘုရားကဘာပြန်လျှောက်တယ်မှန်ရှင်ဘုရားအရှင်ဘုရားကတော့ကြည်စီရပတ်စီရဘာမှမလို့ကိလေသာကင်းတဲ့ဘုရားရှင်စီဧကံဖြစ်စီပြီဆိုတော့တပည့်တော်ရဲ့ကိလေသာကင်းရောက်တရားဓမ္မအားထုတ်မဲ့အလုပ်ကအရှင်ဘုရားအာမမိနိုင်လို့ဘုရားဘုရားမိဂိယမထေရကုန်ကိမ့်တတ်တယ်ဟုတ်လားဒီတော့မြတ်စွာဘုရားလည်းကဲကဲကဲရှင်းတာမင်းဒီနောက်တော်မှာငါ့ကိုဆန့်ကျင်လို့ပြောနေသွားတော့မင်းအထုတ်ခြင်းနဲ့အဲ့ဒီတော့မှာသွားပြီးတော့အထုတ်ပြီးတော့ဟုတ်လားအရှင်မေကြီးကမထင်ရဘူးမြတ်စွာဘုရားခွင့်ပေးလိုက်ရှင်တော်မြတ်ဘုရားရဲ့တန်တော်ဘောင်းကနေခွင့်ရပြီဆိုတဲ့အရှင်မေကြီးကမထင်ရမြတ်စွာဘုရားရဲ့ခွင့်ရတဲ့အချိန်ကစတဲ့လို့အဲ့ဒီတရားတို့ဥယျာဉ်တော်နေမှာသွားပြီးတော့အထုတ်လိုက်တာတရားအားထုတ်ပါပြီဆိုကြတဲ့ကသူ့စိတ်အစဉ်မှာဘာတွေတောင်းကြတယ်ငါကအာယုကံကုန်လေးကိုခံစားပေါ်ရအတွက်မြေရန်တွေးကြနေတဲ့ကာမဝိတ္တတိတွေးသည်များလူတွေတွေးသည်များတိရစ္ဆာန်တွေအပေါ်မှာမြင်ရခြင်းသက်ပြတ်ခြင်းနေတဲ့ဇာပါဒဝိဟိတဝိတ္တတိဇာပါဒဝိတ္တတိဝိဟိတဝိတ္တတိကသူ့ကိုနှောက်ရှက်လို့ဖြည့်စည်လိုက်တာဥပမာဦးဇင်းတို့မဟာသတိပဒမဟာစီကြီးတဲ့ဆိုတော့ဖောင်းနေပိနေတော့မှတ်နေတာပဲဖောင်းနေပိနေဖောင်းနေပိနေမှတ်နေတယ်မှတ်ပေမှတ်ညာတော်နေပဲပြိတ္တရသူတန်တာမှာအဲ့ဒီကာမဝိတ္တကာမဂုဏ်အကြောင်းတွေတွေးနေတယ်ဗျာပါဒဝိတ္တလူတွေသတ္တဝါတွေသတိစံတွေကိုညှင်းဆဲတာတွေတွေးနေတယ်ဝိသဝိတ္တသတ်ပြတ်တာတွေကိုပဲတွေးပြီးနေတဲ့အခါဒီလောက်ဝိတ္တတွေညာနေတယ်မေဂိယရဲ့စိတ်အစဉ်မှာတရားဓမ္မတွေတွေးပါမလားတွေးပါဘူးဗျာတွေးပြီတရားဓမ္မတွေမတွေ့နေလေမိဂိယစိတ်တည်းကဒေါသတွေပောက်ပွဲနေလေပောက်ပွဲလာတဲ့အခါကျတော့မှတ်ပြီဟုတ်လားဖောင်းနေပိနေမှတ်မှတ်ရစီတဲ့စိတ်တွေကကာမဝိတ္တဗျာပါဒဝိတ္တဝိတ္တတွေဝင်လာတော့ဟာဖောင်းနေပိနေကဲတွေးကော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 အန်ဒီကြည့်ပြီးတော့တွေးတယ်တွေးတယ်ဒီမှတ်နေတဲ့အခါကျတော့ပြိဿာမှတ်နေတာကတော့တရားပဲသူ့စိတ်နဲ့သူ့ဒေါသနဲ့ပြန်ပြီးတော့ပင်ပန်းမနေဘူးပါပါဗျာပြန်မှန်းကြည့်ဒီတော့ပြိတ္တရေကိလေသာအာယုကာမဂုအများကြီးတဲ့မှာပျော်ပွေလာခဲ့တဲ့တနည်းလုံးမှာရက်ကောင်360လောက်355ရက်လောက်ပျော်ပွေပြီးတော့မှာငါးရက်စခန်း10ရက်စခန်းလေးဝင်တဲ့အချိန်မှလည်းပဲဒါဥစဉ်ကကြိုပွားအနေနဲ့ပြောခဲ့တာပါဟုတ်လားစိတ်ကြီးအလိုမပြည့်ရင်ပြိတ္တဒေါသဖြစ်နေရင်အချိန်ကြီးတန်ဖိုးရော့မသွားဘူးလားဟုတ်ပါပါဗျာကျော့သွားတယ်
ကာမဝိတ္တပြပါဒဝိတ္တဝိဟိတဝိတ္တတိနှောက်ရပြည့်စည်ခံရတဲ့အခါအရှင်မေဂိယရဲ့စိတ်အစဉ်လေးကတပြေးတပြေးနဲ့ညံ့ွမ်းလို့လာပြီ။အုံမလီအောင်းဖို့ကောင်းလိုက်တာ။ငါမှာထပ်တဲ့သရတရားတွေရှိပါရဲ့ခင်လေ။ငါရှုမှတ်နေတဲ့ရှုမှတ်နေတိုင်းမှာဖြစ်။ငါရဲ့စိတ်အစဉ်မှာကာမဝိတ္တတိကပေါ်လာတယ်။ပြပါဒဝိတ္တတိကပေါ်လာတယ်။ဝိဟိတဝိတ္တတိကပေါ်လာတယ်။ဘယ်လိုမှမှန်လို့မရခင်ပါလား။စိတ်ဓာတ်တွေမကြတယ်ဘုရား။အခုပဲပြိဿမှန်မှန်လေးပြောကြည့်အခုလိုဝိပဿနာများတဲ့တရားလေးများဟောရင်တို့ပြိဿပြင်းသလားမပြင်းဘူးလားပြင်းပါဦးခင်ဗျာ။အော်ရှိရတော့မပြင်းပါဘူးလေ။နောက်ကပြိဿစဉ်းစားတော့ကုသိုလ်တို့လည်းဟောကြတာပေါ့မြူးမြူးတရားလေးတွေဟောရင်တို့တော့ပြိဿမြူးတိုင်းလည်းပဲတန်မှန်အညစ်အကြေးကြီးကမှတကယ်အတုံးလိုက်ခင်းလိုက်ကြီး။ဟုတ်တယ်မလား။အညီအကြီးမှမနေဘူးလားမှန်ပါဗျာလုံးလားမလုံးလားမှန်ပါဗျာနေအောင်ကညီချင်းနစ်စ်မပောင်းတချို့ကမလေးကြမ်းအတက်လေးရောက်ပြီဆိုအင်းကြီးကရည်စည်းချဟုတ်လားဘာနဲ့သွားတူနေလဲဆိုဟိန္ဒူတွေရည်နဲ့သွားတူနေတာဟုတ်လားဦးဇင်းတို့ဗာရာဏစီမြို့မှာကျောင်းတက်ခဲ့တောက်ထိတ်လုပ်တဲ့အခါကျဗာရာဏစီဆန်စကရူနီဗာစီတီမှာလုပ်ခဲ့ဟုတ်လားဗာရာဏစီဆိုတာအိန္ဒိယမှာရှိတဲ့ဟိန္ဒူဘာသာဝင်တွေအထွတ်မြတ်ထားရမြို့ပါရဏတိမြင့်ခင်းတာကြီးကိုမချိုးဘူးဆိုရင်အဲ့ဒီခေလူဘာသာဝင်ဟာသိပြီးတော့အဆင်မရှိသေးဘူး။ဟုတ်လား။ရေချိုးစိတ်အခုဆိုရင်80လောက်ရှိတယ်။စမ်းမြင့်တွေကဟိုးအထက်ကနေချူချူချိုးချိုးလာရင်ဟိုးဇက်တွေကအောက်ဆုံးမှချိုးရတာ။ရေချိုးစိတ်ခေါ်အဲ့မှာ80လောက်မှပြိဿချိုးနေတာများ။ဟာမြင်မကောင်းဘူးလူကိုချက်ပိတ်နေအောင်အိုးအိုးထားတာချိုးတာ။ဒီချင်းချိုးလဲဆိုရင်အလုံးချမ်းနဲ့ဒီစင်မှဇန်နဝါရီမှာချိုးတာ။ဟုတ်လားဟာအငွေတွေတထောင်းထောင်းနဲ့ထွက်ပြီးတော့မင်းတို့ဘာဖြစ်လို့ဒီလောက်ချမ်းတဲ့ယာတိကြီးမှာဘာလို့ဒီသာအစိုးရ၃နိုင်၄နိုင်ချိုးရတာလဲ။ဘာပြောတယ်မလဲ။တို့နှလုံးသားတဲ့ဒုစိတ်ကမှာကိနေတဲ့ကြီးနေတာလို့တဲ့။ဟောဒီခင်းတာပြည့်နေတဲ့မနခင်စောစောရေချိုးလိုက်မှပြောင်းတာတဲ့။ကိနေတာပြောင်းစီတဲ့ရေချင်းလို့တို့ဟိန္ဒူဘာသာဝင်တွေကကိနေတာကိုညာစီတာ။ကိလေသာအဲ့ဒီလိုရှိလို့ပြောင်းမှာပါ။ပြောင်းပါဗျာ။သူ့အယူဝါဒနဲ့ယူတာကတော့ဒါဥစဉ်တို့အပြည့်မပြောလို့ပါဘာသာတရားတစ်ခုအရာဘာမှမပြောလို့ပါ။ကျွန်တော်ဗုဒ္ဓဘာသာတရားကိုအဲ့ဒီပုံစံမျိုးဖြစ်မနေဘူးလား။ဖြစ်နေပါဗျာ။နင်ဟောင်းကအငြိအကြီးတွေပါပါဆိုလို့ရှင်းတော်လေးကောင်းနေတစ်နေ့လုံးမလျှော်ခဲ့တာအဲ့ဒီနေ့ကျရင်စัจ जा နဲ့ပြုတ်ပြီးတော့လျှော်ကြပါပြီ။တစ်နေ့လုံးအိမ်လေးကြံမတိုက်ခဲ့တဲ့ပုဂ္ဂိုလ်တွေကစัจ जा ကြီးတွေနဲ့စီလို့ကြံနေတိုက်ကြပါပြီ။ဘာဖြစ်လို့လဲပြီးတော့နေဟောင်းကဟာရီနှစ်သိပါလို့မဖြစ်ဘူးတဲ့ဟုတ်လားအဲ့ဒီကျမ်းတွေကအငြိအကျေးအဲ့ဒီအဝတ်စားတွေကအငြိအကျေးကပြိဿရေခေါရီစိတ်ဓာတ်မှာကတ်နေတဲ့အငြိအကျေးတော့ဆိုးရပါဘူးမဆိုးဘူးဒါကြောင့်စိတ်အငြိအကျေးကိုပဲစင်အောင်စည်းစမ်းပါလောကမျက်စိနဲ့မြင်နိုင်တဲ့ပြိဿရေအငြိအကျေးဆိုတာကကိုမလျှော်သေးပဲဟိုမှာဒီတော့သွားဖို့လျှော်လို့ရပါလေမရဘူးလားရပါတယ်ဗျာအေးဒါကြောင့်အလျှော်မမနေဘူးလားမှန်ပါပါဘုရားခေါရီမှာကိလေသာတွေတောင်းကြံနေတဲ့အရှင်မေဂိယမထေရကာမဝိတ္တပြဘာဒဝိတ္တဝိဟိတဝိတ္တတိကနှိမ့်ဆက်ခံရတဲ့အခါစိတ်ဓာတ်တွေထိလန့်လာပြီအထုလို့မရတော့ဘူးတခါတည်းကြောင်းကိုမြတ်စွာဘုရားရှိတဲ့ကျော်ရံလေးကိုပြန်မြတ်စွာဘုရားကသိလိုက်ပြီအာမိကိယကပြန်လာပြီဒီတော့မင်းရဲ့စိတ်သာသင်္ချတာတရားဓမ္မတွေရှုမှတ်ပွားများအထောက်ရတာအရှင်ပြည့်ရဲ့လားဟုတ်လားပြည့်ရဲ့လားဆိုတော့ကဲပြိဿမေးလိုက်တာတို့ပြိဿဖြည့်စီလားအရှင်မေကြီးကတရားအထောက်တာအရှင်ပြည့်ရဲ့လားပြည့်ပါဘုရားပါရီနေဆက်ကိလေသာတွေဝိတ္တတွေနှိမ့်ဆက်မနေဘူးလားနှိမ့်ဆက်နေတယ်ဟုတ်လားအခုလည်းပဲပါတတ်တယ်ဒေယိတ်ကပဲသွားဝင်ဝင်သွားတာကစင်ရည်သွားတာဆိုင်အကြောင်းတွေအိမ်အကြောင်းတွေဈေးအကြောင်းတွေတခါကြီးအကြောင်းတွေဒဂမာကြီးအကြောင်းကိုဒဂါလေးအကြောင်းနဲ့ဒဂမာလေးအကြောင်းနဲ့ဘာမှတွေးမနေနဲ့ဟုတ်လားအဲ့တော့တွေးနေတော့အဲ့ဒါကြီးကြီးပဲမှတ်နေရတာလည်းအချိန်ကုန်မသွားဘူးလားကုန်ပါပါခင်ဗျာကုန်သွားတော့လေမြတ်စွာဘုရားကမေဒီယာကိုမေးတယ်ဟဲ့တရားတွေ့တာမှန်တော့ပါတပည့်တော်ဗျာထပ်တဲ့သရတရားနဲ့လာပြီးတော့အထုတ်တာနဲ့တကယ်ကိုအမှန်အထုတ်ပါတယ်။တပည့်တော်ရဲ့စိတ်အစဉ်မှာကာမဝိတ္တဆိုတဲ့ကာမဂုဏ်အာယုန်တွေကိုတွေးကြံတာတွေကလည်းပေါ်လာပြန်တယ်ပြဘာဒဝိတ္တလို့ခေါ်တဲ့ညင်စင်းနေတဲ့စိတ်ဓာတ်တွေကလည်းပေါ်လာပြန်တယ်။ဝိဟိတပြဘာဒဝိတ္တလို့ခေါ်တဲ့တတ္တဝါတွေကိုရိုက်ပုတ်ဖြစ်စည်းနေရတယ်လေပေါ်လာပြန်တယ်။ဝိဟိတဝိတ္တလို့ခေါ်တဲ့တတ္တဝါတွေကိုညင်စင်းတတ်ပြန်နေတာကလည်းပေါ်လာပြန်တယ်။
ီတော့မှမြတ်စွာဘုရားကမေဂိယမထေရကိုမေ့ဧစစ်သာမင်းကငါဘုရားကတပါးလုံးရှိလို့မတော်ပါနဲ့လေပြောတာမင်းကဇွတ်တင်ထွက်သွားတာကိုကွာမင်းအဲ့ဒီနေရာတရားတော်အားထုတ်လို့မင်းအတွက်တရားမတွေ့နိုင်တာငါဘုရားသိတယ်အဲ့ဒီတော့မှမြတ်စွာဘုရားကမေဂိယကိုလိုရင်းလိုရှင်းမိန့်လိုက်တယ်မင်းဟာအဲ့ဒီနေရာမှာတစ်ချိန်သောကာလတုန်းကတိုင်းပြည်အုပ်ချုပ်တဲ့ရှင်ဘီရင်ကြီးအဖြစ်နဲ့ခီးနန်းဆက်ပြီးတော့မင်းလုပ်ခဲ့တဲ့နေရာအဲ့ဒီနေရာတော်လေးကမေဂိယမတိမလုပ်ခဲ့တဲ့နေရာလေရှင်ဘီရင်လုပ်ခဲ့တဲ့နေရာရှင်ဘီရင်လုပ်ခဲ့တဲ့နေရာဆိုပြိဿရေဟမ်စဉ်းစားကြည့်ပေါ့ကာမဝိတ္တရှင်ဘီရင်ကာမဘုံအာယုန်ကိုမခံစားဘူးလားမခံစားပါဘူးခင်ဗျာရှင်ဘီရင်ပြောတာပါဟုတ်လားဘင်းတို့မင်းကြီးတို့အုပ်စုပေါ့ဗျာဟုတ်လားရှင်မင်းဒီကာမဂုဏ်အာယုန်ကိုခံစားတဲ့အခါကျတော့ကာမဂုဏ်အာယုန်ကိုဘယ်လောက်ခံစားခဲ့လဲအဲ့ဒီတော့ကပြင်းပြင်းထန်ထန်ဆွဲဆွဲလန်းလန်းခံစားခဲ့တဲ့စိတ်အယိုင်းဟာပြိဿကြီးဘယ်လောက်ရှင်ထဲမှာကိန်းလာတယ်ဆိုရင်ဒီနေရာမှာတရားပြန်ထိုင်တော့ရှင်မင်းစိတ်ပြန်ပေါင်းအောင်ပြီးအဲ့ဒါတွေပြန်တွေးလာဟုတ်လားတို့ပြိဿအဲ့ဒါရှင်မင်းလားပြည်ပြားလားကိုယ့်ဟာကိုယ်တရားထိုင်ရပြီးပြီဟုတ်လားကာမဂုဏ်အာယုန်တွေပြန်တွေးပြန်ရတဲ့အခါကျတော့တိုင်းလူပြည်သားတွေနဲ့ဆက်ဆံတဲ့နေရာခိုးနိုင်ငံဒီနိုင်ငံဆက်ဆံတဲ့နေရာမှာတက်ပြတ်ခဲ့ရတာတွေညင်ဆဲခဲ့ရတာတွေပုတ်ခတ်ခဲ့ရတာတွေရိုက်သက်ခဲ့ရတာတွေရှိခဲ့ဘူးတဲ့အတွက်ကြောင့်အဲဒီတော့ကမြောက်မြောက်များများပျော်ပါခဲ့တဲ့အဲ့ဒီစိရိုင်းတွေကဒီဘဝတရားအထုတ်ပြန်တော့ယာပါဒဝိတဝိဟိနာဝိတအနေနဲ့သုထံကိုပြန်ပြီးတော့နှိမ့်ဆက်နေတာကဲဘဝကပါလာတဲ့တန်ရုံးစင်တွေကကြောက်စရာမကောင်းဘူး။ကောင်းပါရဲ့ဗျာ။တစ်ချိန်လုံးကဒီနေရာမှာရှင်မင်းဖြစ်ပြီးတော့ကာမဂုဏ်အာယုန်ခံစားခဲ့တာတွေ၊ညှင်းဆဲခဲ့တာတွေ၊တက်ပြတ်ခဲ့တာတွေကအခုတရားဓမ္မအားထုတ်တော့အကုန်ပြန်ပြီးတော့ပေါ်လာတဲ့အခါမှာမိမိရဲ့စိတ်အစဉ်မှာတရားဓမ္မအားထုတ်လို့ရရဲ့။မရဘူးမရဘူးဒါကြောင့်ပြတ်သွားပြရတာအဲ့ဒီအခြေအနေမှာမေဂိယမထေရကိုစောစောတုန်းကသူစဉ်တရားအစမှာရွတ်တဲ့ခန္ဓာလေးနဲ့ဟောတာစစ်သားတဲ့မင်းတို့ရနေတဲ့ဟောဒီစိတ်ရိုင်းစိတ်နေတွေကအမြဲတမ်းကျန်းကျန်းတန်တန်နဲ့ဖြစ်နေတဲ့အတွက်ကြောင့်နှူးညံ့သိမ်မွေ့အောင်ထိတွေ့သိမ်သွင်းတဲ့နေရာမှာလေးဓမ္မများဓမ္မလိုပဲတဆင်ပြီးတဆင်ပြုတ်ပြင်းပြောင်းလဲပြေးနိုင်မှရတယ်တဆင်ပြီးတဆင်ပြုတ်ပြင်းပြောင်းလဲပြေးနိုင်ခဲ့ရင်တော့မင်းတို့ရဲ့စိတ်ရိုင်းစိတ်နေတွေကဖြူစင်သန့်ရှင်းတဲ့တရားတွေဖြူစင်သန့်ရှင်းတဲ့စိတ်အကောင်းတွေဘဝရောက်လာပါဟာနနသဗ္ဗနာစိတ်တံဒုရခန္တုံဤဝရယံဥဇုံကရောတိမေတဝိဥတုကာရောဝတိသနံဟာနနငါးပြအာယုံကဘဂုံတရားတို့၌တုံလုံးချင်းရှိထားသောသဗ္ဗနာငါးပြအာယုံကဘဂုံတို့ရဲ့အပေါ်၌လောနီဖောင်းမြမှောင်မတဲ့စိတ်ရင်စိတ်ရင်ရှိပေတတ်သောဒုရခန္ဘာဝနာတလေးပျော်မွေ့ဖို့ရန်ဆိုင်ဆောင်သိမ့်ဖို့ရန်ခင်စွာသာတော်ဒုနိဝရယံဆញ្ញဘအာယုန်နဲ့တွေ့တဲ့အခါမျိုးမှာခြင်းထိမ့်သိမ့်ဖို့ရန်တောင်းမြင်ဖို့ရန်လုံးကိုခင်စွာသာတော်စိတ်တံပေါ့ပေါ့မှမှသန္ဓရာတခွေလင်းကမှားတာနဲ့ခေါ်ရင်စိရင်စိရင်တွေကိုဥဇုံကာယကံဝစီကံမနောကံနဲ့အစာထားပြီးတော့ကြီးကျယ်ခြင်းဖြင့်ကြောက်မှတဲ့စိတ်ဓာတ်အဆင့်ကိုရအောင်ကရောတိကောင်းစွာမသွေပြုအပ်ပါပေ၏လေးသမားသည်မိမိပြုလုံးမဲ့လေးကိုဖြောင်းတန်းအောင်စင်ကြယ်အောင်ကျုံးစားပြီးတော့ဆွမ်းဆောင်လိုက်တယ်လို့ပါပဲဟောရင်လောကယေမလူဖြစ်ကြတဲ့အလုံးစုံဒုက္ခဓမ္မပေါင်းသူတော်ကောင်းတို့ဒီနေ့ပဲဒုနိဝရယံဒုရခံဒုနိဝရယံမေတ္တာဝီကြောင့်ကျုံသိနေပညာရှင်ဖြစ်ကြတဲ့အလုံးစုံဒုရခာဓမ္မပေါင်းသူတော်ကောင်းတို့ဒီနေ့ပဲဥဇုံမိမိရဲ့စိတ်အစဉ်မှတစ်နှစ်ပတ်လုံးညင်သွန်းလာတဲ့စိတ်ညစ်စိတ်ဆိုးစိတ်အညံ့သာတွေကိုကရောတိဒါနသီလတသိဉ္ဇောယုတ်တရားနဲ့တရားအပေါ်မှာရှုမှတ်ပွားများနိုင်တဲ့ဘာဝနာတရားချင်းကောင်းစွာမသွေးကြိုးစား၍ပြုပြင်ရကိုရာသတိသာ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 သ
ဟောကြားပြီးတော့ရိုင်းနေတဲ့စိတ်ဓာတ်တွေကိုပြုပြင်ဖို့ရန်ဟောကြားလိုက်တာအဲဒီအချင်းချင်းမှာရှင်တော်မြတ်ဘုရားတရားကိုနာကြားရင်းနဲ့စောစောကထက်ခံကောင်းနေတဲ့စိတ်ဓာတ်တွေရှိထားတဲ့အရှင်မေဂိယမထေရသေဒနာဝဇ္ဇာနိမြတ်စွာဘုရားရဲ့တရားဒေသနာဆုံးသွားတဲ့အချိန်မှာတော့သောတာပတ္တိဗနေသောတာပတ္တိကိုယ်၌ပဋိဋ္ဌာဟိတည်ခဲ့ပါ၏သောတာပန်အစဉ်အဲ့ဒီကြမ်းမှရောက်တာဟုတ်လားဒါကြောင့်အားလုံးတို့ကဓမ္မပေါင်းသူတော်ကောင်းတွေကိုဒီကနေ့အချိန်မီလေးပြင်ဖို့ရန်အတွက်ရေကြောင့်ဖြစ်တဲ့ရွှွညွန်အညစ်အကြေးကိုတော့ရေနဲ့ဆင်းရင်ကြောင်းစင်ဆန့်ရှင်းသွားသလိုပဲတဲ့အာဟုသောစိတ်ကြောင့်တနေ့လုံးဖြစ်ခဲ့တယ်အာဟုသောကာယကံဝစီကံမနောကံဤအာဟုသောစိတ်ဆုံးစိတ်နည်းတွေကိုဟောဒီအာလတ်တဲ့ရက်တွေမှာဒုပရိသကုသိုလ်စိတ်ခါစိတ်ညက်တွေနဲ့မဟာသတိပဋ္ဌာန်ရည်စင်ရည်အေးနဲ့ဆီးလိုက်သမ်းပါတဲ့ဒါကြောင့်အချင်းကြီးလေးပြင်လိုက်မရဘူးလားရပါပါဘုရားဒါကြောင့်အချင်းကြီးလေးပြင်လိုက်ပါလို့တိုက်တွန်းရင်လေဒီကနေ့တရားအစီအစဉ်မရှိဒီတရားလေးလည်းဟောပေးကြရပါလေဟုတ်လားဒေသေတံလူတ္တဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါသခာသာရောတယနာလာကြပါလေမြတ်ရာဓမ္မပုဒ္ဓေါကောင်းတော်ကောင်းမေသိသူတော်ကောင်းအပေါင်းတို့သည်ဒုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓဗျာဗျာကိုပြီးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီးဤသန္တိကံအတ္တတော်မှာဒေသိတံတဆင့်ခံဟောကြားအပ်သောဣမံဓမ္မဒေသနာအချိန်မီနေမှာအခွင့်ရလုံးနေမှာဖြင့်တနည်းပလုံးကျင်လေရတဲ့မကောင်းတဲ့စိတ်ဆိုးစိတ်ညစ်နေပေတဲ့ကစိတ်သာစိတ်ရှင်လေးတွေကိုရဖို့ရန်ရည်တံတိုက်တွန်းတဲ့ဣတိယဒေသနာတော်မြတ်ကိုသူနေတံဝါကောင်းစွာယုတ်တင်နာကြကြကုန်ပြီဖြစ်ပြီအဘိနန္ဒနာစိတ်တေနာအလုံးနှစ်သာရှင်လံဝံမြောက်ဝံသာပိဋိခြားကြကုန်လျက်အဘိနန္ဒနာစိတ်တေနာဟောဒီကိုယ်တော်တရားအားထုတ်ဖို့လည်းဟောတယ်သူကြောင့်မှလည်းပဲရိတ်တာယောဂီပြည်နေပြီလို့ဟောပြန်တယ်မိစတပတ်ရေမှုတပတ်နဲ့ငါတို့ကကတိသွားတယ်လို့စိတ်ထဲမှာရည်တည်တည်လေးတွေးပြီးတော့စိတ်မကောင်းဖြစ်လို့များကြံရခဲ့ကြပြီဆိုရင်ပရိသတ်ရေအဖြစ်တော်တည်ရင်လည်းခံရမှာပါဟောဒီကိုယ်တော်မန္တလေးကို9ရက်လောက်သွားနိုင်ပြီပါလေရှိရဲ့ရိတ်တာကနေရာရေကုန်းကုန်းလို့ဒီကိုယ်တော်တော်ကြောင့်အောင်ကိုဆင်းပြီးတော့နေရာမှာဖြစ်တဲ့အတွဲကြောင့်စိတ်ဆိုးရင်လည်းခံမဲတကယ်အားထုတ်ခြင်းနဲ့ပဲတခြားနေရာတွေမှာသွားပြီးတော့နေရာရှာကြပါဦးကျုံကြောင်ရောက်လာရင်လည်းပဲနေတော့မလွတ်ပါဘူးနေတိုင်းနေကြပါလို့ပြောခဲ့ပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းရင်ရေမုံလေးနဲ့ပဲပြန်သွားပြီးရဲ့လို့ညာခတွေ့ဝမ်းမြောက်ဝမ်းသာပီတိတွေရှာကြကုန်လည်းသာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လုံးတို့ရဲ့ကောင်းမြတ်တဲ့ကျွေးကျော်တန်ကိုဘာသာသာသုံးနေသောဝါနှုတ်မြတ်ဖား၍ကောင်းစွာမသွေ